namo tata bhagavato arahato sammasambuddho tata namo tata bhagavato arahato sammasambuddho tata namo tata bhagavato arahato sammasambuddho tata ว่าไม่สวยบ้างไม่งามหรอกครับนี่ครับเชื่อว่าที่ขั้นนั้นมาจนเราได้แต่อยู่ที่เรื่องปกโกงว่าเป็นที่เรื่องปกโกงยังเป็นที่เรื่องปกโกงที่เราอยู่ที่สามเป็นการว่าผิวบาดเลยจนเราได้ผิวเรื่องปกโกงเลยเลือดสาสว่าเป็นจนเราคนเสียตาไปทีนี้เราจนเราเลือดเส้นงาบะเนี่ยวิธีโม่ไปก่อนเลยเราเลือดจนเราพี่ก็ได้ประกาศปีตัวนี้นี่สาครับตัวอื่นจนเราสิบหกคะแนนนี้นี่เป็นรอบคนนี้อีเมลเลย นักคุยยาวนั่นเลยอะไรเนี่ยนั่นเลยเซเว่นสาวก็คนอะไรเลยฉันว่าตัวนี้ยังใช้ก็มาแล้วหรือเปล่าสบายไม่ได้ดูเลยฉันรู้แต่น้าตัวอวัยวะนี่เป็นน้าทำในใจเราไม่ว่าเลยนักคุยอ่ะเดี๋ยวกับบ้านมีเลสโรอะไรมันเดียร์มีดมีมีดทัดอู้ตัวบ้านมีดเสียอะไรเสียเบี้ยวอะไรแต่น้ำมาอะไรตัวตาบัดดีแม่กาอะไรกิเลสตาเสบามาเดทีเนี่ยวิสิกิสาวกอายุเป็นเรื่องเบี้ยวบาดเดี๋ยวเลย กิเลสเสบาร์มาบาจ้าเดทีเนี่ยวิสิกิสาวกเป็นยุ่ยปีโรจึงเปียร์อะไรตัวอะไรมีทั้งอันดังกล่าวนะบอกดูไม่ได้เลยแต่ฉันรู้ที่ได้แต่บอกฉันรู้ว่ากิเลสเสบาร์ล้อบาสีเดดอดาสีเดมหามานาเดชีอุดิสาวิสิกิสาทีน่ะอาหิจิกาโนตบาเราฉันรู้ว่ายังว่าลิงกาลินเนจเดลิ โลโรมามาเดทีบาโอดีเวซีที่หินโนสุอิเซลงข้อตรงกิเลสสระสามมาเลขนาขนาเมื่อแต่ว่าตัวเมื่อเนี่ยก็เช่นเดียวที่บิดอปิญญาปาราลีที่ฉันรู้เรียกเพื่อตัวเรามาฉันรู้ที่อะไรอัตโลตัวดับบันดีเมกะกิเลสเสวาร์มามาบาจอมเดทีเนี่ยวิจิกิสาวยุ่ยบิดอตัวเวเปียบาดเลยตัวเมื่อเนี่ยก็เช่นเดียวเลยสระแล้วถ้าคุณก็เช่น นอกจากว่าที่เอากระอะไรก็มีอยู่ที่มีเห็นด้วยตัวต่างกันเลยพี่อยู่แต่ขมาร์ดชุดลูกปกุเรียไล่บีโรจุดาร์ดพี่สิบาทละร์ดส่วนดูกว่าเสียนายอยู่เดสระได้แบบนี้มีอยู่สิเดลิตอนเสียที่นายอยู่ได้สิเดแต่เมื่อตัวเมื่อกว่าตัวเราจีอาจินอาเป็นตัวโซโลจินนักอาจารย์ทวดบีโรไล่บีโรจุดาร์ดไม่บ่งยาร์ด เอออันนี้นักคุยอะไรฉันรู้อะไรนี่ยังสั่งจำไหมเพราะสุดรู้ว่าวิญญาณนี่มีเรื่องสุดรู้เลเซอร์นี่เนี่ยรู้อายุยืนเราได้นี่เนี่ยรู้ความชินเรื่องฉันรู้ยังพิจารณาบอกพี่เรามาฉันรู้พี่มาบ้านสักจำเลยแต่ตัวตาปัดดีแม่กาเร่ป้าพี่รู้เด็กที่เนี่ยวิสิกิสาวเวยังเปียบาดเลยเร่ส่วนมีเรื่องอะไรไม่เสียไปเลยฉันรู้ว่ากิเลสตาเร่เสียบ้าชีเรื่องมาที่ตัวตาปัดดีแม่กา เด็กที่เนี่ยวิสิกิสาวเวยุ่ยปีว่าเปียดเลยสุรานี่อะไรเนี่ยตรงนี้อยู่ปีนี้ป่าเขาจันรว่าที่อ่ะตัวดาบดีไหมแต่ว่าไม่สุรจันรว่าที่อะไรอาทุลุแม่จ้าวิสุรุษย์เด็กที่เนี่ยวิสิกิสาวเวยจันรว่ายิ่งเปียดได้ดีมากนี่อ่ะมาป้าจันอายุเปียดเลยสุรตัวเมื่อเมื่อกว่าพี่อ่ะรอสาวดีเรามารอได้ไรต่อไม่ชิวบ่ได้จันรว่ามีเวลาจันรว่าเต็มยาละบ่จันรว่ามาก่อนเนี่ยมาไหม บาบิลเลสโรตันตระหนักเช้ามาจันโรว่าพยายามบรานีลาเกล่าลิพยายามบราสุรากาดูเป็นนาเลียงเปียบยาลิจันโรว่าเตียรูไม่ยาดิวสุรานาจันโรว่าพยายามบรานีเกล่าปุ๊บเช่นเช่นเปียวันลิเราพยายามบรานีเกล่าปุ๊บกูเรียกูดีบัวมาเตียรีอาทุไลโลกิลิตาลีเปโรเมสโรกิลิตาชีเดเซบาเดมาจันโรว่างาบ้าอุเบเปรา อาบาสุรากาเดทีเดทีกระดาษตามเปียวเลี้ยงกูในวิสิกิสังหาคุอารมณ์มาเปียวเป็นเนี่ยจันนรวัตรเป็นลูกเปียวไหนเลยส่วนเดทีในวิสิกิสังนักคู่อารมณ์ชงเปียวส่วนอารมณ์เลยจันนรวัตรเปียวลุยอะไรเอ้อบาปีพี่ดีกันนั่นเนี่ยคือสามสิบบาปีลูกจันนรวัตรเดทีตะคู่จะไม่อยู่เหมือนส่วนเดทีในวิสิกิสังหาเปียร์อะไรเนี่ย ส่วนเราจำนวนมีคนเต็มใจไหมสูรุษเชนเราตอนตลาดเช้ามาจำนวนเราพยายามเวลานี้ละกันเลยลู่เรียที่อะไรอัตว์ลาโรจำนวนมาบาปีละเลยส่วนยกเด่นนั่นเดียพี่ได้พี่ได้รู้จำนวนมีนาดีที่อะไรพวกวิบัตินาชิโร
ရုပ်နေနံနေရဖြစ်တာဖြစ်တာနေတိုင်းနေတိုင်းတနေ့မှာအဲ့တဲ့အချိန်ကလွဲလို့အများတန်းတရဇကျွန်တော်တို့ရှုမှတ်လာပြီးရှုမှတ်လာနိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့အနည်းဆုံးဘာပဲသိလဲဆိုတော့ရုပ်နေနံတွေဟာဖြစ်ပြီးရင်ပြတ်တယ်ဖြစ်ပြီးရင်ပြတ်တယ်ဒါပဲကျွန်တော်တွေ့တော့တယ်အဲ့ဒါကိုတွေ့နေတဲ့အခါကျတော့ဖြစ်ပြီးပြတ်တယ်ဆိုတော့လေကိုကလည်းရပ်လို့မရတဲ့ကြောင့်မလို့ကိုကဘာမှပိုင်ဆိုင်မှုအာနာမရှိတဲ့ကြောင့်မို့ဒါကျွန်တော်တို့ကကိုယ်တိုင်လုပ်လို့မရတဲ့ကြောင့်ကျွန်တော်တို့ဒါကိုအနတ္တာလို့ခေါ်လိုက်တာအဲ့ဒီဖြစ်တဲ့ပြက်တဲ့ဖြစ်စဉ်ကဘလို့မှလည်းရပ်လို့မရတဲ့ကြောင့်မလို့သူလုံးသမျှကိုကိုကခံနေရတဲ့ကြောင့်ကိုမနစ်တတ်တာကိုကိုကအမြဲတမ်းလက်ခံနေတဲ့ကြောင့်ကျွန်တော်ဒုက္ခလို့ကျွန်တော်ပြောတယ်အမြဲတမ်းဖြစ်ပြီးရင်ပြက်တယ်ဆိုတာအနိစ္စဆိုတော့ကျွန်တော်တို့ကတရားတွေအားထုတ်လာတဲ့အခါကျရင်အနိစ္စဒုက္ခအနတ္တဒီလက္ခဏာ၃ခုကိုပဲတွေ့နေတာတနည်းအားဖြင့်အနိစ္စဒုက္ခအနတ္တကိုခြုံပြီးတော့စကားတစ်လုံးနဲ့ပြောရင်သင်္ခါရတရားတွေကိုကျွန်တော်ကတွေ့တာသင်္ခါရတရားတွေပဲကျွန်တော်ကတွေ့နေတာဘာမှဒါလွဲလို့ဘာမှကျွန်တော်မတွေ့ဘူးအဲဒါလို့ねသူကတရားတွေမှတ်ဝိပဿနာတွေရှုမှတ်လာတဲ့ခံမှာပါရမီလည်းပြည့်လာပြီအချိန်လည်းပြည့်လာပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကတရားတွေမှတ်နေတဲ့ဉာဏ်စဉ်တွေတက်လာတယ်ဉာဏ်စဉ်7ပါနောက်ဆုံးမှာကျွန်တော်တို့ကဂေါတရပုနာမရူပပရိစ္ဆေဒဉာဏ်တက်လာမယ်သာမတဏဉာဏ်ဥဒယပြဉာဏ်ဘင်္ဂဉာဏ်ဘယဉာဏ်အဒီနောဉာဏ်နိဗ္ဗိဒဉာဏ်မောစိတုကမ္မနာပဋိသင်္ခါသင်္ခရုပကဉာဏ်အနုလောမင်စာဂေါတရပုဂေါတရပုလောက်ကိုရောက်လာပြီဆိုလို့ရှိရင်ဟိုဘက်ကအာသင်္ခတတရားနိဗ္ဗာန်အဖြစ်ပြည့်တဲ့ငြိမ်းနေတဲ့ဟောက်တော့လှမ်းပြီးတော့မြင်လိုက်တဲ့ပေါ့အဲ့ဒီမြင်လိုက်ပြီးတဲ့အခါကျလို့ရှိရင်ဂေါတရပုဂေါတရပုကမှဒီဘက်ကျတော့ကျွန်တော်ကဒီဘက်ကိုမဲခုကြွားပါအဲ့တော့မဲခုကြွားသွားတဲ့အခါကျတော့ဘယ်လိုဖြစ်သွားလဲဆိုရင်ဒီပုဂ္ဂိုလ်ကသူကအမြဲတမ်းဒီသင်္ခါရတရားတွေပဲတွေ့နေကြဂေါတရပုကနေပြီးတော့အနုလောမဂေါတရပုမဲ့ညံဖုန်ညာမဲ့ကိုလည်းကြွားသွားရောတဝီထိကြွားပြီးတဲ့သူကဖိုးရောက်သွားတယ်ဖိုးရောက်သွားတဲ့အခါမှာသူကဘာသွားတွေ့လဲဆိုတော့ဒီဘက်မှာသင်္ခါရတွေအိဋ္ဌဒုက္ခအနတ္တအမြဲတမ်းတလဆဖြစ်နေတာနေပြီးတော့တခါတည်းသူနဲ့ဆန့်ကျင်ဘက်ဖူးကြတယ်အသင်္ကတနယ်သင်္ခါရမရှိတဲ့အသင်္ခါရနယ်ကိုသွားပြီးတော့သူ့ဖို့မှာပထမအဦးဆုံးအချိန်တန်တရာတလျှောက်မှာသူကဒါကိုထူးထူးခြားခြားသွားတွေ့တာဒီဘက်မှာကြတော့ရုပ်တေနံရဲ့ဖြစ်မှုပြက်မှုအိဋ္ဌဒုက္ခအနတ္တလုံးဝသူကမတွေ့တော့တိတ်ကိုသူမှထူးခြားသွားတယ်အဲ့လိုတွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကသူ့ကိုဘာခေါ်လဲဆိုလို့ရှိရင်မျက်စိနဲ့ဒိဋ္ဌိဒိဋ္ဌတွေ့ရတဲ့သဘောမလို့ဒီဟာကကျွန်တော်တို့ကဘယ်သူမှကိုယ်လာပြီးတော့ပြောပြလို့တိတာလည်းမဟုတ်ဘူးကိုယ်တိုင်ကဒီအတင်ကတာနဲ့အဖြစ်ပြက်ကိုခြုံငိမ့်နေတဲ့နေရာလေးကိုပထမအဦးဆုံးစပြီးတော့မျက်စိနဲ့တွေ့ရတကယ်တော့သိရှိမြင်သွားတဲ့အတွက်ကြောင့်သူ့မှာအမြင်ကကြည်လင်သွားတယ်အဲ့ဒီအမြင်ကြည်လင်သွားတဲ့သဘောကိုပဲကျွန်တော်ကဒိဋ္ဌိကိုပယ်တယ်လို့ခေါ်လိုက်တာအရင်တော့ကျွန်တော်တို့ကဒိဋ္ဌိဆိုတာကကျွန်တော်တို့ကအကုန်လုံးကိုယ့်ရဲ့စိတ်တွေနံနေရတခါတစ်ချက်တည်းကျွန်တော်ကရှိနေလို့ထင်တယ်ဒီမှာကြတော့မဟုတ်ဘူးသင်္ခါရတရားတွေရှိနေတဲ့လောကနယ်ပယ်မှာသင်္ခါရတရားတွေမရှိတဲ့နေရာလေးလည်းရှိတယ်ဆိုတော့ तू ကသိသွားတာပထမအဦးဆုံး तू ကအဲ့ဒါကိုသိသွားပြီးတော့ तू မှဒေတာအမြင်ကိုသူကရတဲ့အတွက်ကြောင့်မလို့သူ့ကိုတသက်လုံးတန်ကြာမှာသူထင်လာခဲ့တဲ့သူ့ရဲ့အယူအဆအမြင်ဟာအဲ့ဒီမှာအရင်ကြည်လင်သွားတယ်ကြည်လင်သွားတဲ့အတွက်ကြောင့်မလို့သူ့စိတ်ထဲမှာဖြစ်နေခဲ့တဲ့အရင်ကတန်တရာကြီးဒီဘဝကငါတည်ပြီးရင်ဘာဖြစ်မှလဲအမှန်ကသူကဘာတိသွားလဲဆိုတော့မက်ကိုကြာသွားပြီဖို့ရောက်ပြီဆိုရင်အဖြစ်အပျက်တွေမရှိတဲ့အတွက်ကြောင့်မလို့အဖြစ်လည်းမရှိတော့အပျက်လည်းမရှိတော့ဘူးနိဗ္ဗာန်ကိုတကယ်ရောက်သွားပြီဆိုလို့ရှိရင်နောက်ဘာမှဖြစ်ရမရှိတော့ဘူးဆိုတော့လေအမြင်ကရှင်းသွားတော့ဝိသိကိစ္စလည်းရှင်းသွားတယ်။ဒါကြောင့်မလို့ကျွန်တော်တို့မြတ်စွာဘုရားကသောတာပတ္တိမဂ်ကိုပြောတဲ့အခါကျရင်သူကဘာလဲဆိုတော့အနိညာတင်ညာတာမိတိန်တရေတဲ့။ဒီတင်ညာတို့အညာတို့ဆိုတာသိတာလေ။အနိညာတန္တရာတစ်ချောင်းမှာမသိခဲ့တဲ့ဟာကိုပထမအဦးဆုံးစပြီးတော့တင်ညာသိလိုက်တဲ့အတွက်ကြောင့်အဲ့ဒါကိုသောတာပတ္တိမဂ်လို့ခေါ်လိုက်တာ။အဲ့တော့သောတာပတ္တိမဲ့လို့သောတာပတ္တိမဲ့ချသွားတဲ့ပုဂ္ဂိုလ်ဟာသူတခါမှမတွေ့ဘူးတဲ့အသင်္ခါရနယ်အသင်္ကတနယ်ကိုသူကတကယ်လက်တွေ့မြင်သိသွားတဲ့အတွက်ကြောင့်သူ့စိတ်ထဲမှာရှိနေတဲ့
အယူအဆအမှားတွေဟာအကုန်ကင်းစင်သွားတဲ့အတွက်ကြောင့်မလို့အဲ့ဒီသောတာပတ္တိမဲ့ကြတဲ့ပုဂ္ဂိုလ်ဒီကိလေသာ7ပါးတည်းမှာဒိဋ္ဌိအမြင်မှောင်နဲ့ရပါတော့သူ့မှာရှိနေတဲ့ဒီဒိဋ္ဌတကယ်မြင်တဲ့အမှန်ရသွားတော့သူ့စိတ်ထဲမှာရှိနေတဲ့ဒိဋ္ဌိကိုအရင်ပယ်သွားတယ်တန္တရာလည်းလုံးဝကင်းသွားတယ်ဘယ်လိုကင်းသွားလဲဆိုရင်အာတင်္ကဒနေကိုရောက်ပြီးလို့အဖြစ်မရှိရင်အပြတ်မရှိတဲ့နေရာရှိတယ်ဆိုတော့သူကိုယ်တိုင်ကရှင်းရှင်းလင်းလင်းသိသွားတဲ့အတွက်ကြောင့်သောတာပန်ပုဂ္ဂိုလ်ဒီဒိဋ္ဌိနဲ့ဝိသိကိစ္စကိုအရင်ပယ်တယ်လို့အဲ့လိုပဲကျွန်တော်ဖြေလို့ရတယ်။ဟောဒီရဲ့မိကုံးကစောင့်ထဲမှာလည်းအတိအကျမရှိတော့ကိုယ့်အကူကျွန်တော်ကစဉ်းစားပြီးတော့ဒီဒါကြောင့်သောတာပတ္တိမဲ့ကြမယ်ဆိုလို့ရှိရင်ဒိဋ္ဌိနဲ့ဝိသိကိစ္စအမြင်ရှင်းသွားတဲ့အကြောင်းမလို့ဒိဋ္ဌိနဲ့ဝိသိကိစ္စကိုအရင်ပယ်ရတယ်လို့လည်းခေါ်ပါတယ်လို့ကျွန်တော်ဖြေရမယ်။ဘာလို့လဲဆိုတော့မြတ်စွာဘုရားဓမ္မစကြာတော်ဟောတဲ့အခါမှာကျွန်တော်တို့ရှင်ကွန်တင်ညသောတာပတ္တိမဲ့အရင်သူကစကြတယ်ပြင်ဆိုပဲစီ၅ဦးတည်းမှာအဲ့ဒါကမြတ်စွာဘုရားကဘာပြောလို့ဆိုရှင်သက္ကုံဥရပါတိညာဏဥရပါတိကွန်တင်ညသောတာပန်ဖြစ်သွားပြီဆိုတော့မြတ်စွာဘုရားပြောတယ်လေပြောတယ်ဆိုတာသောတာပန်ဖြစ်တယ်ဆိုတာကအမြင်ကရှင်းသွားတာဘာအမြင်ရှင်းသွားလဲဆိုတော့သင်္ခါရတွေဖြစ်နေတဲ့နေရာရှိတယ်လို့သင်္ခါရတွေမဖြစ်တဲ့နေရာရှိတယ်ဆိုတော့သူကိုယ်တိုင်ဒိဋ္ဌမျက်စိနဲ့မြင်လိုက်တဲ့အတွက်ကြောင့်ဉာဏ်ဏဥပါတိသက္ကုံဥပါဒဥရပုရပါတိဒီလိုမျက်စွာပြပြောလိုက်တာပေါ့ဒါကြောင့်မလို့မဲ့ကြတယ်ဆိုတာကတော့မဲ့ဖို့နိဗ္ဗာန်ကိုတကယ်ရှိတယ်ဆိုတော့ကိုယ်တိုင်မြင်တွေ့လိုက်တဲ့အတွက်ကြောင့်အဲ့ဒါကိုကျွန်တော်ကဉာဏ်ဏဥရပါတိသက္ကုံဥရပါတိလို့ပြောတဲ့အတွက်ကြောင့်သောတာပန်ဖြစ်တဲ့လူတိုင်းလူတိုင်းဒီပထမဦးဆုံးအမြင်ရှင်းသွားတယ်ဒါကြောင့်မလို့သူ့မှာဒိဋ္ဌအမြင်ကောင်းတော့ဒိဋ္ဌိကိုအရင်ပယ်ရတယ်တန္တရာလည်းရှင်းသွားတယ်ဗျသူကိုယ်တိုင်ကတွေ့သွားလို့ဒါကြောင့်မလို့ကျွန်တော်ဝိသိကိစ္စနဲ့ဒိဋ္ဌိကိုအရင်ပယ်ပါတယ်လို့ပဲအဲ့လိုဖြေရမယ်လေဒါကြောင့်မလို့လဲကျွန်တော်စာအုပ်တွေမှာဆိုလို့ရှင်ရေးထားတာကသောတာပတ္တိမဲ့ကိုမြတ်စွာဘုရားကတာရင်သာနတ်ပြည်မှာဟောတဲ့အခါကျတော့သောတာပတ္တိမဲ့လို့မြတ်စွာဘုရားမဟုတ်ဘူးတော်နတ်တွေကိုဘယ်လိုပြောလဲဆိုရင်အနေညတင်ညတာမိတိန်တွေတဲ့တခါမှတန်တရားမှာမတွေ့မကြုံဘူးတဲ့အနေညအခုသွားပြီးတော့ဆက်ပထမဆုံးချိန်တိတဲ့တကြောင်မလို့သူတင်ညဒါတရာကနဲ့အနာကကျတော့အင်ဂျင်တွေပို့ပြီးတော့တိလာတာထူးခြားလာတယ်ဒါတွေတဲ့ကိုပို့ပြီးတော့နည်းနည်းပို့တိလာတကြောင်သူအင်ဂျင်တွေယဟန္တာကျတော့အင်ညတာဝိန်တွေဘာဆိုဝိထက်တာဆိုတော့အထူးသူတွေပို့ပြီးတော့တိစာမရှိတဲ့အတွက်ကြောင့်မလို့အညာတာဝန်တွေကိုအရတမဲ့လို့ခေါ်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ရဲ့မေကွန်းဟာဘာကြောင့်ဒိဋ္ဌိနဲ့ဝိသိကိစ္စအရင်ပယ်ရတယ်လဲဆိုလို့ရှိရင်အဲ့လိုပဲကျွန်တော်တို့ဖြေလို့ရပါမယ်လို့ကျွန်တော်စဉ်းစားလို့ရတယ်ပေါ့လေအဲ့ဒါသူ့ရဲ့မေကွန်းတစ်ခုနောက်တစ်ခုကတယောက်ကမေးထားတာကဒါကကျွန်တော်ကလက်တွေ့ပဲတန်ဃာတော်တွေပြိတိရွတ်တဲ့အခါမှာချို့လူပုဂ္ဂိုလ်ကလိုက်ပြီးတော့ရွတ်တာအပြစ်ရှိပါလားတဲ့ဆိုတော့ तू ကရွတ်တာကိုသူကတင်းတင်းတိတိတတမမေးဘူးအဲအတန်ထွက်ရွတ်တာလားအတန်တိတ်ရွတ်တာလားလို့သူကမမေးတော့ကျွန်တော်အယူဆရတယ်သူကအတန်ထွက်ပြီးတော့ရွတ်တာကိုဆိုလိုခြင်းပုံရတယ်အဲ့တော့ပဋိဋ္ဌိရွတ်တယ်ဆိုတာကျွန်တော်ကစိတ်ထဲနေလိုက်ပြီးတော့အတန်တိတ်ရွတ်တာတော့အပြစ်ရှိစရာအကြောင်းမရှိဘူးဘာလို့ဆိုကိုကလည်းပဲဆရာတော်တွေရွတ်တယ်ဆိုကိုကနောက်ကနေပြီးအေးစေးလိုက်ရွတ်တယ်ဒါပေမဲ့လို့အတန်ထွက်ပြီးတော့ရွတ်တယ်ဆိုတာလေးကတော့နည်းနည်းစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါလေးကလည်းပဲကျွန်တော်ဆွေးနွေးစရာသိကောင်းတာပေါ့ဘာလို့ဆိုကျွန်တော်လက်တွေလက်ရှိတယ်လေအဲ့ဒါသူများမပြောနဲ့ကျွန်တော်ကိုယ်တိုင်ပဲကိုယ့်အကူပြောတာအပြစ်အလွတ်ဆုံးအရင်တော့ကျွန်တော်ကလည်းဒီကြောင်းမှလာရင်ဆရာတော်တွေပြည့်ရွင့်ကိုကရွတ်တယ်ဒါပေမဲ့ကျွန်တော်ကရိုးသားဝင်ခံရမယ်ကျွန်တော်ရွတ်တာလေကျွန်တော်ကြွားချင်လို့ရွတ်တာကိုကဆရာတော်တွေရွတ်တဲ့ဟာကိုလည်းငါရတယ်ဆိုတော့ဘေးရလူသိစေချင်တယ်အဲ့ဒါကျွန်တော်လုပ်ခဲ့တာဘယ်လိုမှကျွန်တော်ပြပြောတာကျွန်တော်ပြည့်ရည်လိုက်ရွတ်တယ်ဆိုတာကအတန်လိုက်ပြီးတော့ထွက်တယ်ဆိုတာကတော့တကယ်ရိုးရိုးသားသားပြောရမယ်ဆိုရင်ကိုဘေးမှာရှိတဲ့လူတွေဒီအခန်းထဲမှာရှိတဲ့ပုံကိုယ်ငါလည်းပဲဘုံကြီးတွေလောက်ကိုရွတ်တတ်တယ်ဆိုတော့ပြချင်းလို့ရွတ်တာဒါကျွန်တော်ရိုးသားပြောတာအမှန်အဲ့လိုစိတ်နဲ့ရွတ်မယ်ဆိုရင်အဖြစ်ရှိ That is bad အဲ့လိုမလုပ်အောင်အဲ့တော့အဲ့ဒါကိုကတိသွားတဲ့အခါကျတော့ကျွန်တော်လိုက်မရွတ်တော့နောက်ကျွန်ကိုကကိုပြန်စဉ်းစားတဲ့အခါမှာအချက်တွေရှိတယ်အဲ့လိုလိုက်ပြီးတော့အတန်ထွက်ပြီးတော့ရွတ်ချင်းအားဖြင့်ရလာနိုင်တဲ့ရလတ်ဒီဘာလဲဆိုတော့ကျွန်တော်ရေးချကြည့်တယ်အဲ့ဒီဟာအတန်ထွက်ပြီးတော့လိုက်ရွတ်မယ်ဆိုလို့ရှိရင်ကျွန်တော်ထင်တယ်လူဆယ်ယောက်မှာ6ယောက်ကငါဘုံကြီးတွေရွတ်တယ်လို့ရွတ်နိုင်တယ်ဆိုတော့ကြွားကျင်တဲ့စိတ်နဲ့ရွတ်တဲ့သူက10ယောက်မှာ6ယောက်ရှိတယ်ယုံကျင်ကြုံမယုံကျင်နေအဲ့တယောက်ကတော့အဲ့ဒါဟိုနေပေါ့ရိုးသားသားသူရွတ်ချင်တာလည်းရွတ်မယ်ဒါပေမဲ့အဲ့ဒါလိုစိတ်နဲ့ရွတ်တဲ့လူကများတယ်အဲ့ဒီထက်မှလည်းကျွန်တော်ပါခဲ့တယ်ဒ
ောကျွန်တော်ပြောอ่ะအဲ့တော့ကြွားဝါလိုတဲ့စိတ်နဲ့အဲ့ဒါလိုရွတ်မယ်ဆိုလို့ရှိရင်တဲ့မကောင်းဘူးတဲ့နောက်တစ်ခုကကိုကအတန်ထွက်ပြီးတော့ရွတ်တဲ့အခါကျတော့ကိုဘေးကလူတယောက်ကအနောက်ရှက်ဖြစ်နေတယ်။ဘာလို့ तू ကအာယုံပြုတ်ပြီးတော့တန်ဃာတော်ရင်ရွတ်တာကို तू ကအာယုံပြုတ်ပြီးတော့နေတဲ့အခါမှာကိုယ့်အတန်လွှမ်းမိုးသွားပြီဆိုရင်အဲ့ဒီပုံကို irritate လို့ ਆ ရောက်တယ်။အဲ့ဒါလည်းအကုသိုလ်တစ်ခုပဲ။မကောင်းဘူး။ဘာဖြစ်လဲဆိုတော့ကိုကအဲ့လိုရွတ်လိုက်တဲ့အခါကျတော့ဘေးကလူကစိတ်ထဲမှာအမလေး तू ရွတ်တတ်တာတွေကိုကြွားနေပြန်ပြီ။ဟိုလူကအလိုလိုကိုယ့်အတွက်ကြဟိုလူကအကုသိုလ်ဖြစ်သွားတယ်။အဲ့ဒါလည်းမကောင်းဘူး။အဲ့တော့အဲ့လိုကိုယ်လိုက်ပြီးတော့ရွတ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီအချိုးသူ့တစ်ပါးကိုလည်းအနှောက်ယှက်ဖြစ်နိုင်တယ်။နောက်တစ်ချက်ကတခြားပုံကိုယ်ရဲ့လူတွေကယောနိတော်မနတိကာရမရှိတဲ့ပုံကိုယ်ရကိုယ်မနာလိုတတ်လည်းဖြစ်တတ်တယ်။မလေး။ကြိုက်တာအခုလိုဒီလိုဖြစ်နိုင်တယ်သူစိတ်ထဲမှာသူဖြစ်နိုင်တယ်။အဲ့တော့ဒီလိုအတန်ထွက်ပြီးတော့ရွတ်လိုက်တာဟာတိတ်မကောင်းဘူး။အဆိုးဆုံးကပရိတ်ရွတ်တယ်ဆိုတာထန်ကတိုင်းကြကြမယုံနိုင်ရင်အချိုးမရှိဘူးတဲ့။အဲ့ဘုံကြီးတွေကယွတ်နေတယ်ကိုကလည်းကို့အတန်လေးကိုတခန်းလုံးကြားစီကျွန်တော်အတန်လေးကိုမြှင့်ပြီးတော့ယွတ်တဲ့အခါမှာကိုကထန်ကတိုင်းကြကြမယွတ်နိုင်လို့ရှိရင်အဲ့ပရိတ်တရားတွေအကျိုးဟာရုပ်လျော့သွားတယ်လို့ပြောတယ်ပရိတ်တရားကိုယွတ်လို့ရှိရင်ထန်ကတိုင်းပြပြတတ်တတ်ယွတ်နိုင်မှအကျိုးရှိတာယွတ်တဲ့လူကလည်းအတိတ်ဘဝကိုအကုန်နားလဲမှအကျိုးရှိတာကြက်တွေလို့ကြက်ပြီးတော့ကျွန်တော်တို့လို့သွားပြီးတော့ယွတ်နေလို့ရှိရင်တကယ်တမ်းကျအကျိုးမရှိအဲ့ဒီထန်ကတိုင်းကြကြနဲ့ပတ်သက်တာကိုကျွန်တော်အဲ့ဒါလေးကိုတက်ပြပြချင်လို့နောက်တစ်ခုကလည်းအတန်ထွက်ပြီးတော့ကိုကရွတ်လိုက်တဲ့အခါကျတော့တရားဓမ္မတွေကလာလှူတဲ့ပုဂ္ဂိုလ်ကဆရာတော်တွေရွတ်တာကိုကြီးညိုခြင်းလို့ကိုကဆရာတော်တွေရဲ့အတန်ကိုလွှမ်းမိုးပြီးတော့သို့မဟုတ်ဆရာတော်တွေနဲ့ဗျံသူလိုက်ပြီးတော့ရွတ်တယ်ဆိုလို့ရှိရင်တကယ်တမ်းပြောမယ်ဆိုရင်ဆရာတော်တွေကိုအဂါရဝပြည်ပါရောက်တယ်။မလေးစားရရောက်တယ်။ဟောတော့ဒီနေရာမှာဒီအခါနဲ့မှာသူကသီလအကောင်းဆုံးပုဂ္ဂိုလ်ကရွတ်နေတာကိုကိုကသူတို့လောက်မှတီလမစင်ကြဲမဲနဲ့ကိုကသူတို့နဲ့ဒန်းတူလိုက်ရွတ်တယ်ဆိုတာပြောမယ်ဆိုလို့ရှိရင်အဲ့ဒါအဂါရဝပြူဟာရောက်တဲ့အတွက်ကြောင့်အဲ့လိုစဉ်းစားမိတဲ့အတွက်ကြောင့်ကျွန်တော်ကအဲ့ဒီအတီတရားလေးလက်ရတော့အခုကျွန်တော်လိုက်မရွတ်တော့အရင်ကတော့ကျွန်တော်ကိုယ်တိုင်းလည်းလုတ်ခဲ့တယ်အဲ့ဒါကျွန်တော်စဉ်းနဲ့မကောင်းဘူးလို့ထင်တယ်နောက်စာအုပ်တွေပြန်ဖတ်တော့ကျွန်တော်ပြောပြမယ်ကျွန်တော်ထန်ကတိုင်းကြကြမရွတ်နိုင်တာလို့ဟာဒီမှာလက်တွေကျွန်တော်ပြအဲ့ဒါပါဠိစာမှာရှိတဲ့အချို့အချို့သောစကလုံးလေးတွေကိုကျွန်တော်တို့ဘလောက်တိအောင်ထန်ကတိုင်းကြကြရွတ်နိုင်လဲဆိုတော့လက်တွေလေးပြချင်လို့အပေါ်မှာကျွန်တော်ရေးတယ်အဲ့ဒါကျွန်တော်ကဖတ်ရင်တကြတာကီဝင်တကြတာကီဝင်လို့သွားဖတ်ရင်မှားသွားတယ်တကြတာကီဝင်လို့ဖတ်မှာအဲ့တော့ကိုကပရိတ်တရားတွေကိုအတာထရိုးရိုးစာလေးကိုပဲကိုကအပီတအောင်မထွက်နိုင်မင်းနဲ့ဆရာတော်တွေနဲ့ဒန်းလူလိုက်ပြီးတော့အတန်မြင့်ပြီးတော့ကိုကဆိုလိုက်မယ်ဆိုရင်ကိုရဲ့ရွတ်လိုက်တဲ့အတန်ကြောင့်ဒီပရိတ်တရားတွေအာနိသင်ရုပ်လျော့သွားတယ်အဲ့ဒါလေးကိုကျွန်တော်တတိထားအဲ့တော့တကြတာကီဝင်လို့ထွက်ရင်မှားတယ်တကြတာကီဝင်နောက်တစ်ခါကြည့်ကျွန်တော်အမြဲတမ်းပြောတာဝိသန္ဒရာဝိသန္ဒရာမဟုတ်ဘူးဝိသန္ဒရာလို့ဖတ်တယ်ဟုတ်ကျွန်တော်ကအဲ့ဒါလေးတွေအားစဟောဒီမှာကြည့်ဒါကိုကျွန်တော်တို့ဘယ်လိုဖတ်မလဲဒီဥစ္စာနိယာနိကံပဲဖတ်ကြတယ်အဲ့ဒါဆိုမှားသွားနိယာနိကံလို့ဖတ်တယ်ဟုတ်ကျွန်တော်တို့ကစားရတယ်မသိဘူးမသိဘဲနဲ့ကိုကတခါရောဒီဥစ္စာတာနိယနိကမဟုတ်ဘူးနေညာနိကံဟဲ့တာကိုဘယ်လိုဖတ်မလဲကျွန်တော်တို့အထတိန်သင်္ဆအဲ့လိုဆိုရင်လည်းမှားတယ်အထတိန်သင်္ဆအထဒီဥစ္စာကတတလင်းကြီးနဲ့တိုင်းအောင်နှစ်ခုပေါင်းထားလို့ဒီဥစ္စာဖြစ်နေတာဆိုတော့အဲ့ဒါအထတိန်သင်္ဆဒါကိုကျွန်တော်တို့ဘယ်လိုဖတ်မလဲဗျံမနောပဲဖတ်တယ်အမှန်ဗျံမနောဗျံမနောဖတ်ဟောဒါဆိုလို့ရှိရင်ရောအနုမောဒိတောပဲဖတ်တယ်အနုမောဒိတောဟောအဲ့ကျွန်တော်တို့ကပါဠိတွေပရိတ်တွေကသွားပြီးတော့ဆရာတွေနဲ့သွားပြီးတော့ဗျိုင်းသူသွားကြည့်လိုက်တယ်ဆိုရင်အဲ့ဒီလိုအတန်တွဲတွေလုတ်လို့ရှိရင်ဒီပေတရားတွေအနိတရာရော့ကျသွားနေတဲ့အတွက်ကြောင့်အတန်ကိုထွက်ပြီးတော့ကိုကရွတ်တယ်ဆိုလို့ရှိရင်တော့နည်းနည်းသတိထားရမယ်အဲ့ဒါလေးကိုကျွန်တော်ပြောပြချင်တာလေဒါကိုကျွန်တော်ကဘယ်လိုထွက်မဆိုရင်ပုရိတောပဲထွက်တယ်ပုရိတောတဲ့ဟောအဲ့ကျွန်တော်တို့ကအဲ့ဒါတွေအများကြီးလုပ်တယ်လေဒါဆိုရင်ဟောမကြည့်တပိညုတညာနာလို့ပဲထွက်မယ်နော်ဒါအမှန်တပိညုတင်ညာနာဒီဥစ္စာညလေးနှလုံးအဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကဟိုဒါဟို example ပြောပြတာလीကျွန်တော်ကဥပမာဖြင့်ကျွန်တော်ကဒါကိုဘယ်လိုလဲတပိညုညာနာအမှန်ကဒီကညလေးကနှလုံး
ဒါလေးကညာတစ်ခုဒါလေးကညာတစ်ခုအဲဒီဟာလေးကဒါကိုသွားပြီးအတက်တက်တဲ့အခါကျတော့တပ်ပင်ညုတင်ညာနာအဲ့တော့ကျွန်တော်တို့ပြောပြချင်တာပရိသတ်ရွတ်တဲ့အခါမှာကိုကအဲ့လိုထန်ကတိုင်းကြက်ကြက်နဲ့မရွတ်နိုင်ဘူးဆိုလို့ရှိရင်အဲ့တော့ဆရာတော်တွေရွတ်တဲ့ပြည်ကြားတော်ဟာကျွန်တော်တို့ကြောင့်အာတိနဲ့ရော့သွားမယ်ဆိုရင်မကောင်းတဲ့အတွက်ကြောင့်အဲ့ဒီမေးတဲ့အမျိုးသမီးရဲ့မိကုံးကိုကျွန်တော်ကပြောရမယ်ဆိုရင်အိဗယ်နှမျိုးနဲ့ကျွန်တော်ဖြေရမယ်မိမိစိတ်ထဲနဲ့တိတ်တိတ်လေးကိုယ့်အကိုလက်ညွန့်နေတော့ဘာမှအပြစ်မရှိဘူးအကျိုးတွေရတယ်ဒါပေမဲ့လို့သူများတဲ့ကောင်ကိုကိုကတတ်တယ်ငါတွေဒါတွေရွတ်နိုင်တယ်ဆိုတော့အနေမျိုးနဲ့အတန်ထွက်ပြီးတော့ရွတ်မယ်ဆိုလို့ရှိရင်တော့ဒီလိုရလတ်တွေတော့ရနိုင်ပါတယ်ကောင်းတယ်မကောင်းတယ်တော့ကျွန်တော်မပြောဘူးเนาะဒါကိုယ့်အကိုဆုံးဖြတ်ဖို့ပဲဒီအကျိုးလေးလေးရနိုင်တယ်ဒါပေမဲ့ကိုကိုယ်တိုင်လည်းမေးရမှာငါကဒီပါဠိတော်တွေကိုပြပြတတ်ထန်ကြိုင်းကြကြရွတ်နိုင်လားမရွတ်နိုင်လားဆိုတဲ့ပုံမှာမူတည်ပြီးတော့အဲ့လိုပဲကျွန်တော်ဖြေရမယ်လေသူမေးတဲ့မေးခွန်းကလည်းသူကတမျိုးမင်းနေတယ်ဆိုတော့ဟိုအတန်ထွက်ပြီးတော့မေးရလားအတန်တိတ်မေးရလားမပြောတော့ကျွန်တော်ကတော့သူအတန်ထွက်ပြီးတော့ရွတ်တာကိုသူဆိုလိုခြင်းဖြစ်မယ်အဲ့လိုဆိုလို့ရှင်တော့ဒီလိုအကျိုးကျေးဇူးတွေရပါတယ်ဆိုတာလေးကိုဒါကျွန်တော်တို့မေးတဲ့ပုံပုံရဲ့ဘုဟုတ္တပုံဒီဟာလေးကလေအဲ့ဒါလေးကျွန်တော်နေတော့သတိတော့ထားတင်တာပေါ့ဘာလို့ဆိုတော့တခါလေးကျရင်နေရာကမှအဲ့လိုပဲပြေကြရတော့ရွတ်ပြီဆိုလို့ရှင်ကျွန်တော်တို့ကိုယ်တိုင်လည်းပဲလုပ်ခဲ့တယ်တကယ်နောက်ကျတော့ပြန်စဉ်းစားတဲ့အခါကျတော့ဒါဘာမှမကြဘူးလူပုဂ္ဂိုလ်တွေကယဟန်တော်တွေကိုရွတ်တာကိုနားထောင်ကျင်တာကိုကသွားပြီးတော့ယဟန်တာတွေနဲ့ဟိုယဟန်တော်တွေနဲ့ကိုကအပြိုင်ဆိုင်လိုက်ပြီးတော့အတန်ထွက်ပြီးတော့ရွတ်တယ်ဆိုရင်တော့နည်းနည်းတော့ကိုကစင်ကြင်မှပဲဆိုတာလေးကိုတော့ကျွန်တော်သတိထားပြီးတော့အဲ့ဒါသူ့ကိုအဲ့လိုပဲကျွန်တော်ဖြေရပါလိမ့်မယ်အဲ့လိုလေဒါလေးအဲ့တော့ကျွန်တော်ပြီးသွားတဲ့အပတ်ကဒီကံကံရဲ့အကျိုးပေါ့လေအဲ့တော့ကျွန်တော်ကံဒါလေးကိုကျွန်တော်ဆက်လိုက်မယ်စိတ်မကြံတော့ဘူးဒီနေ့လောက်ဆိုတော့ပြီးနိုင်တယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကံတွေကကျွန်တော်လေးမျိုးရှိတယ်ပေါ့ပါလဲဆိုရင်ရှင်းရှင်းပြောရလို့ရှင်ကျွန်တော်အကုသိုလ်ကံရှိတယ်ကုသိုလ်ကံရှိတယ်မဟေကုကံရှိတယ်လောကုတ္တရာကုသိုလ်ကံတွေရှိအဲ့တော့အကုသိုလ်ကံဆိုတာကတော့ကျွန်တော်ကသိတယ်လေအဲ့ကိုဒီမှာအကုသိုလ်စိတ်ကျွန်တော်တို့က12ပါးဒါတွေကျွန်တော်လုပ်မယ်ကုသိုလ်ကံဆိုလို့ရှင်မာကုသိုလ်ဘာသောပနစိတ်တွေကျွန်တော်လုပ်မယ်ဘုံဘက်မှာဆိုရင်ကျွန်တော်တို့မဟေကုကုသိုလ်တွေယူပါဆရာကုသိုလ်အယူပါဆရာအဲ့တော့မဟေကုကုသိုလ်တို့ခုယူပြီးတော့လောကုတ္တရာကုသိုလ်မဲ့ဆိုလို့ရှင်လည်းရတယ်ဒါပေမဲ့လောကုတ္တရာကုသိုလ်တော့အသာထားလိုက်တော့ကျွန်တော်ကာမဆာဘုံသားတွေဖြစ်တဲ့အတွက်ကြောင့်မလို့အကုသိုလ်တို့ကုသိုလ်တို့မဟေကုကုသိုလ်တွေကျွန်တော်တို့အဲ့ဒီကံကတော့၄မျိုးရှိပါတယ်တဲ့ဟုတ်ပြီအဲ့ဒီကံတွေရှိတော့အဲ့ဒီကံတွေလုံးလိုက်တဲ့အခါမှာကျွန်တော်တို့အကျိုးပေးတဲ့နေရာမှာနှစ်နေရာရှိကျွန်တော်ပဋိသင်္ဍေယူတဲ့အခါမှာအဲ့ဒီအကျိုးတွေကကျွန်တော်တို့လာပြီးတော့ထင်ဟပ်တယ်ပဋိသင်္ဍေအမေးပိုက်ထရမွေးပြီးတဲ့အခါပဝတိအခါမှာလည်းအဲ့ဒီအကျိုးတွေကကျွန်တော်တို့စီမှာရတယ်ရတော့ကျွန်တော်တို့ကကာမဆဘုံသားတွေဖြစ်တော့ကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာကုသိုလ်နဲ့အကုသိုလ်ကအမြဲရောနေတာဒါဓမ္မနိယာမပဲအဲ့တော့အမြဲရောနေတဲ့အတွက်ကြောင့်မလို့ပဋိသင်္ဍေယူတဲ့အခါမှာလည်းပဲပဋိသင်္ဍေယူတဲ့အချိန်လေးမှာကုသိုလ်နဲ့အကုသိုလ်ကနှစ်ခုပေါင်းပြီးတော့ကျွန်တော်တို့ပုံဖော်ပေးလိုက်တာပေါ့အဲ့ပုံဖော်ပြလိုက်တော့တတ္တဝါတွေကျွန်တော်လူလာဖြစ်ပြီပဲလို့လူတွေကပုံတန်တန်အမျိုးမျိုးစိတ်အမျိုးမျိုးဖြစ်သွားတာအဲ့ဒါကျွန်တော်တို့လုပ်ခဲ့တဲ့ပြီးခဲ့တဲ့အတိတ်ဘဝကုသိုလ်ကံအကုသိုလ်ကံရဲ့ရောစပ်ပြီးတော့ပုံဖော်ပြလိုက်လို့ဒီလိုဖြစ်အဲ့ဒီကံကအဲ့ဒီမှာတင်အချိုးပေးတာမရဖက်နဲ့အမေးပိုက်ထဲကနေထွက်လာပြီးနောက်ပိုင်းအခုကျွန်တော်မသိခင်စကြမှာလေအချိုးတွေပေးနေတာအဲ့ဒါလေးကိုကျွန်တော်ဆက်ပြီးတော့လေ့လာမှာလေအဲ့တော့ဒီမလေ့လာခင်ကျွန်တော်တို့ကာမဝဆရကံတွေအကြောင်းကိုကျွန်တော်က generally ကျွန်တော်သိဖို့ကသူ့ရဲ့သဘောလက္ခဏာတွေကဘာတွေရှိတယ်လဲဆိုလို့ရှိရင်အခုကျွန်တော်တို့လုပ်နေတဲ့ကျွန်တော်တို့ကာမဝဆပုံသားတွေလုပ်နေတဲ့ကံကတဲ့ဒိဋ္ဌဓမ္မချက်ချင်းအကျိုးပေးတာရှိတယ်လို့နောင်ဘဝဘဝတွေမှာလည်းအကျိုးပေးတာတွေရှိအဲ့တော့ဒါပဲလို့ generally ပြောမယ်ဆိုတော့အခုဘဝမှာလုပ်တဲ့ဟာကအခုချက်ချင်းဒိဋ္ဌဓမ္မဝိရိယကံကိုရတဲ့ဟာကတော့နည်းတယ်တဲ့သူ့ရဲ့သဘောကနှေးတာပေါ့ဥပမာဖြင့်ဟုတ်တယ်လေမကောင်းတာတစ်ခုကိုလှုပ်လိုက်ဥပမာဖြင့်ဟာလာကိုယ့်ရဲ့အဲဆွေမျိုးသားချင်းအဖေမျိုးသွားတတ်တယ်ပဲထားပါတော့ပင်စန္ဒတရားကလှုပ်တယ်ထားမသေးမချင်းရတော့ဘာမှသူအကုသိုလ်မရသေးဘူးအပြစ်မရသေးဘူးသူသေမအဝိဇ္ဇိသွားမှာလေအဲ့တော့မသေးခင်ကိုအဖေမျိုးသွားပြီးတော့တတ်လိုက်လို့ထောင်တော့ကြတင်ကြမယ်ဒါမဲ့လို့လောကုတ္တရာနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့အဝိဇ္ဇိလို့ကတော့မကြသေးဘူးသူချက်ချင်းမပေးဘူးမကောင်းတာတော့လုတ်တာတော့မှာမြင်းမျိုးဓာတ်တွေပါတယ်တော့ဟိုခေတ်တင်မှာတော့ရှိတာကိုကိုခေတ်ကတော့ဒါနင်းတော့ရှားပြီပေါ့လေအဲ့တော့အဲ့ဓာတွေကရှိတော့မကောင်းတာလုတ်လဲချက်ချင်းအကျိုးမရဘူးကောင်းတာတွေသွားလုတ်ယဟန္တာတပါးကိုကိုကတွေ့လိုက်လို့ကိုကဆွန့်လှူပါလို့အဲ့ဒီအကျိုးကကုတူကိုကရချင်မှရတယ်သူ့ရဲ့တဘောကအဲ့တော့ကာမဝဆနာ
ကုသိုလ်အကုသိုလ်တွေရဲ့အချိုးပေးမှုကနှင်းတယ်တဲ့ဒါမျိုးလို့ဟိုတနေ့ကကျွန်တော်ပြောလို့ပေါ့တချို့သောကံတွေမှာပထမဇောကအာသိကောင်းလို့ရှင်တော့ဒီဘဝမှာကျွန်တော်အချိုးရနိုင်တယ်အဲ့ဒါကိုဒေဋ္ဌဓမ္မဝေဒနိယကံလို့ခေါ်တယ်လေအဲ့တော့ဒေဋ္ဌဓမ္မဝေဒနိယကံကကျွန်တော်ဟိုနေ့ကပြောထားခဲ့ပြီးပြီအဲ့တော့ဒီဘဝမှာရတဲ့ဟာတွေရှိလို့မရတဲ့ဟာတွေလည်းရှိတယ်အဲ့တော့ကာမစကံရဲ့ကုသိုလ်ကကျွန်တော်ဒီဘဝလွတ်လပ်ခြင်းအချိုးမပေးတာကများတယ်တဲ့ဒါကြောင့်ဆင်းရဲတဲ့ပုံစံတွေထီထီနင်းထို့ဟာတို့တို့ခါတဲ့အလှူတွေလှုပ်လိုက်တာဆင်းလဲဆင်းရဲတယ်ဆိုတော့ချမ်းသာကျင်တော့ကထီထီထို့ဒီဘဝထီမပေါ့ဘူးမပေါ့ဘူးလေဒါနောက်ဘဝကျမှသူအချိုးပေးမှာ哦ဒါသူကာမောဇ္ဇကံရဲ့ကုသိုလ်ရဲ့လက္ခဏာတွေအဲ့တော့ကျွန်တော်ကအချိုးပေးပြီဆိုလို့ရှိရင်ကာမောဇ္ဇကံတွေကဘုံတွေကိုလည်းအချိုးပေးတယ်ဘဝတွေကိုလည်းအချိုးပေးတယ်ပဋိသင်တွေမှာလည်းအချိုးပေးဘုံဆိုတာကတော့ကျွန်တော်လှုပ်လိုက်တဲ့ကုသိုလ်ကံကကာမဘုံကိုရောက်မယ်ဆိုလို့ရှိရင်ကာမဘုံရောက်တာပေါ့အပေဘုံရောက်မယ်ဆိုလို့ရှိရင်အပေဘုံရောက်တာပေါ့မဟေကုဘုံရောက်မယ်ဆိုလို့ရှိရင်မဟေကုဘုံရောက်တာပေါ့အဲ့တော့ဘုံနေနဲ့ပတ်သက်လို့လည်းကျွန်တော်အမှားလေကျွန်တော်သိရမယ်ကျွန်တော်ကာမဘုံဇောင်းဝမ်းမှာမင်းကျွန်တော်ခဏခဏအဲ့ဒါလေးမှားကာမဘုံလို့ပြောရင်ကျွန်တော်ဆက်တဲ့ဘုံရှိတယ်လေကာမသုကတိဘုံလို့မေးလို့ရှိရင်ကာမသုကတိဆိုကျွန်တော်ခုနှစ်ဘုံကာမဒုက္ခတိဘုံလို့ပြောရင်ကျွန်တော်၄ဘုံအဲ့ဒါလေးတော့သတိထားရတယ်ကာမဒုက္ခတိဆိုရင်အပယ်၄ဘုံပြောတော့သူကဒုက္ခတိမလို့၄ခုသုကတိကြတော့လူဘဝတစ်ခုနတ်ပြည်၆ခုဆိုတော့ဒါခုနှစ်ဘုံကာမဘုံလို့ပြောလိုက်လို့ရှင်အတရားတွေအကုန်လုံးကိုသူကပြောတဲ့တကြောင်မလို့သူကတိတို့ဒုက္ခတိတို့မထည့်ပဲနဲ့ကာမဘုံ၁၁ဘုံကာမဘုံ၁၁ဘုံလို့ကျွန်တော်ပြောပြီဆိုလို့ရှိရင်အပယ်၄ဘုံလည်းပါတယ်နတ်ပြည်လည်းပါတယ်လူပြည်လည်းပါတယ်အဲ့ဒါလေးကိုတော့သတိထားရမယ်လေကာမသူကတိ၇ဘုံဆိုရင်တော့နတ်ပြည်နဲ့နတ်ပြည်၆ထပ်နဲ့လူဘုံကိုပဲပြောတယ်ကာမဒုက္ခတိဆိုရင်တော့အပယ်၄ဘုံပြောတယ်အဲ့တော့ကျွန်တော်ကအဲ့တော့ဘုံကိုတော့ရောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကကုသိုလ်ကောင်းမှုပြုလိုက်လို့လူပလာဖြစ်မယ်ဆိုရင်တော့ဒီကာမတုက္ကိခုနှစ်ဘုံထဲမှာကျွန်တော်ပါသွားတယ်။ဒါဘုံကိုပေးပြီးတဲ့နောက်ပိုင်းမှာ तू ကဒီခါထပ်ပြီးတော့ပေးရသေးတယ်။ဘဝဆိုတော့ပေးရတယ်။တချို့ကမေးတယ်။ကဲဟုတ်ပါပြီကျွန်တော်ကလူလာဖြစ်ပါပြီ။လူပဲဗျာပြီးတော့ဘောဘာလို့ဘဝဒါကလူကဘုံလေလူဘုံ။ဒါပေမဲ့ဘဝတွေကတယောက်တောင်မတူဘူး။လူကချမ်းသာတဲ့လူရှိတယ်လို့ဆင်းရဲတဲ့လူရှိတယ်။မွေးတည်နေတဲ့လူတွေရှိရဲ။မချမ်းသာမဆင်းရဲလူရတန်းရှိတော့အမျိုးမျိုးဘဝကလည်းအဆင့်နေအဆင့်နေရှိတော့ तू ကဘုံကိုပေးပြီးရင်လည်း तू ကဘုံဒီဘဝဒီဘဝကိုလည်း तू ကပြန်ပြီးတော့ပေးရတယ်။ရောမလို့ဘဝဆိုတာ။နတ်ပြည်တာတော့မတူဘူးလေ။တကိုးကြီးတဲ့နတ်နဲ့တကိုးမကြီးတဲ့နတ်ရှိသေးတယ်။အဲ့တော့ဘုံကိုနတ်ဘုံရောက်ပြီးနတ်ပြည်ရောက်တယ်ဆိုလို့ဘုံကကိစ္စမပြီးသေးဘူး။အချိုးပေးတဲ့ကုသိုလ်ကံကဘဝကိုလည်း तू ကဆုံးဖြတ်ပေးတယ်။ဗြဟ္မာဆိုလည်းဒီလိုပဲလေဗြဟ္မာဖြစ်မယ်လို့ပရမဇန်ရတယ်ဆိုမယ်လို့ပရမဇန်အောက်ကဗြဟ္မာပါရိသစ္ဆာလားဗြဟ္မာပရောဟိတလားမဟာဗြဟ္မာလားဆိုတော့သုံးဖြတ်သေးတာအဲ့တော့ကံတွေကဘုံကိုလည်းသုံးဖြတ်တယ်လို့ဘဝကိုလည်းသုံးဖြတ်တယ်ပဋိတန်တွေကိုလည်းသုံးဖြတ်ပါရဲ့အဲ့တော့ကျွန်တော်ကဦးနေရလည်းကျွန်တော်ပြောခဲ့တယ်အကုသိုလ်စိတ်ဆယ်နှစ်ပါးထဲမှာကျွန်တော်ဥဒ္ဒစ္စသူကတော့ပဋိတန်တွေကိုမပေးနိုင်တဲ့အတွက်ကြောင့်မလို့ပဋိတန်တွေကိုပေးနိုင်တဲ့အကုသိုလ်17ပါးပဲရှိတယ်ဒီစနေပါရမဥဒိစ္စကိုဖယ်လိုက်အဲ့ဒါလို့ကျွန်တော်ပြောတာလေအဲ့တော့ဒီကျွန်တော်ကာမစကုသိုလ်တွေရတဲ့တူတဲ့အကျိုးကိုပေးနိုင်တယ်လို့မတူတဲ့အကျိုးကိုလည်းပေးနိုင်တယ်တဲ့ဆိုတော့ဒီမှာခုနကကျွန်တော်ပြောလို့ပဲကျွန်တော်ကုသိုလ်တွေလုပ်တယ်တိဟိဥက္ကဋ္ဌလားတိဟိဩမကလားဒုဟိဥက္ကဋ္ဌလားဒုဟိဩမကလားဆိုတဲ့အပေါ်မှာမူတည်ပြီးတော့တိဟိဥက္ကဋ္ဌဆိုလို့ရှိရင်ကျွန်တော်ကုသိုလ်အပြည့်ရတဲ့အကြောင်းမလို့ကျွန်တော်မဟာကုသိုလ်စိတ်မှာပထမသောမနတတဟေကုံညာနာတံပြုံအတင်္ကာရီကတတိအဋ္ဌိယတစ်ခုကိုအချိုးပေးမယ်။အဲဒီမှာမှမဟုတ်ဘဲနဲ့တခြားတိဟိတ်ဩမကတို့ဒုဟိတ်ဩကထတို့ဆိုလို့ရှိရင်ဒီရှိခုတဲမှတယ်မကဘဲနဲ့ဒီဘက်ကကျွန်တော်ကအာယကုတရဝိပက္ခလည်းပါသွားတတ်တယ်။အဲ့တော့ဒီနေ့ကကျွန်တော်နံပါတ်တွေနဲ့ပြောတော့အဲတော့ကာမောစကုသိုလ်တွေဟာတူသောအချိုးကိုပေးတဲ့အခါရှိတယ်လို့မတူတဲ့အချိုးကိုလည်းပေးတယ်။အဲ့တော့ကုသိုလ်တွေလုံတိုင်းလုံတိုင်းကျွန်တော်ကအမြဲတမ်းမဟာကုသိုလ်စိတ်မဟာဝိပဿနာစိတ်ရမယ်လို့မဟုတ်ခဲနဲ့အဲ့ဒီကရှစ်ခုတည်းရတယ်ပေါ့တစ်ခုခုပဲကျွန်တော်ရတာရှိတယ်အဲ့ဒါလေးတော့ကျွန်တော်သတိထားရတယ်လေအဲ့ဒါကကာမောဇ္ဇကုသိုလ်ကံအကြောင်းနေနောက်တစ်ခုကသူကဘာပြောလဲဆိုတော့ဥဒ္ဒစ္စာတဲ့ဥဒ္ဒစ္စာတော့ပြန့်လွင်တဲ့စိတ်ဖြစ်တဲ့အတွက်ကြောင့်မို့အားနေတယ်လို့သူကအကျိုးတတ္တိရဒါကြောင့်မလို့ဥဒ္ဒစ္စာစိတ်တွေပြန့်နေတဲ့လူကစိတ်တွေပြန့်နေတာတက်တက်ဆိုယုံနေတော့သူကအပေကိုမကြောက်ဒါမဲ့ဥဒိစ္စစိတ်တွေပြန့်ပြီဆိုရင်ကျွန်တော်တို့ပို့ထုစင်နေမှာက
ကုသိုလ်နဲ့အကုသိုလ်တွေကပါလာတတ်တယ်လေများသောအားဖြင့်အကုသိုလ်တွေကတွဲပြီးတော့ပါတဲ့အတွက်ကြောင့်မလို့စိတ်တွေပြန့်နေတဲ့အခါမှာလောဘနဲ့ကပ်ပြီးတော့ပြန့်သလားဒေါသနဲ့ကပ်ပြီးတော့ပြန့်သလားမောဟနဲ့ကပ်ပြီးတော့ပြန့်သလားပေါ်မှာမုန်တည်ပြီးတော့ဩဒိဆဖြစ်လာလို့ရှိရင်ကျွန်တော်အပယ်ကျသွားတယ်ဆိုတဲ့သဘောကတင်စားပြီးတော့ပြောတာဩဒိဆတက်သက်ကတော့အပယ်ကိုမကျဘူးဒါပေမဲ့ဩဒိဆနဲ့ရှင်တွဲလာတဲ့လောဘဒေါသမောဟကနေဥရှိပြီးတော့ကျွန်တော်အပယ်လေးပါးကိုဆွဲချသွားနိုင်တယ်တဲ့အဲ့ဒါလေးကိုကျွန်တော်ပြောပြတာလေအဲ့တော့စိတ်ပြန့်ဝင်ပြီးတော့လောဘဒေါသမောဟနဲ့ရှင်တဲ့အခါကျွန်တော်အပယ်လေးဖို့မကျဘူးအဲ့ဒါလေးကိုကျွန်တော်ပြန်ထားတယ်လေအဲ့တော့မဟေကုကုသူတွေကတော့ဒီလိုမဟုတ်ဘူးတဲ့သူကတော့မဟေကုကုသူဆရာကတော့သူကတူတဲ့အချိုးကိုအမြဲပေးတယ်ဒါမှမဟုတ်ဆိုလို့ကျွန်တော်တရားအထုတ်လိုက်လို့ပထမဆံရသွားပြီဆိုရင်တေချာပေါက်တေဝိုင်းရင်ပထမဆံဘုံမှာပြန်လာသွားဖြစ်တယ်တူတဲ့အချိုးကိုပေးတယ်အဲ့တော့မဟေကုတ်တရားကျွန်တော်ကာမဆန်းနဲ့မတူတာအဲ့ဒါဒါပေမဲ့လို့တခုရှိတာသူတို့ကအဲ့ဒီမဟေကုတ်ကုသိုလ်ရဖို့အတွက်ကစန္ဒဝရိယစိတ်တဝိမသတဘာဘာအဓိပတိ၄ပါးတည်းကတဘာဘာမှပါပဲတဲ့ဘယ်တော့မှစံမရဘူးတဲ့အဲ့ဒါလေးကနောက်ပိုင်းမှကျွန်တော်ဆက်ပြီးတော့ရှင်းမယ်လေသူကလည်းဒီလိုပဲပုံရောက်ရှင်းနိုင်တယ်ပုံမှာတော့မှဘဝတွေအစ်စ်နေရှင်းလို့သူခွဲခြားပေးတယ်ပရိသတ်တွေအကျိုးတွေလည်းသူပေးတယ်သူလည်းအကျိုးကိုပေးပါတယ်ဒါကတော့ကျွန်တော် generally ကျွန်တော်သိအောင်လေအဲ့တော့ပထမဆံကုသိုလ်လုပ်ရင်ကျွန်တော်ပထမဆံကိုရဒုတိယဆံလုပ်ရင်ဒုတိယဆံဘုံကိုရောက်တယ်တတိယဆံကုသိုလ်ဝိဘက်ရရင်သူဒုတိယဆံဘုံအဲ့ဒါလေးထူကြတာပေါ့အဲ့တော့တတိယဆံကနေစပြီးတော့အဲ့ဒီတတိယဆံရသွားပြီမယ်လို့သူကဘဝမှာသွားဖြစ်ရင်ဒုတိယဆံဘုံကမြန်မာသွားဖြစ်တယ်စတုဒ္ဓဆံရတဲ့ပုဂ္ဂိုလ်ကြီးတတိယဆံဘုံမှာသွားပြီးတော့မြန်မာဖြစ်တယ်ပြင်စံမဆံရတဲ့ပုဂ္ဂိုလ်ကြီးစတုဒ္ဓဆံဘုံမှာသွားပြီးတော့ကျွန်တော်တို့ပြန်มาဖြစ်ပါတယ်ဒါဟိုနေ့တွေလည်းကျွန်တော်ရှင်းပြသွားပြီ။အဲကျွန်တော်သုဒ္ဓဝါဒကြတော့အနာဂံတို့ရဲ့အာဝိနိကဘုံနဲ့အနာဂံအာဝိနိကဆိုတီတီချာချာတီးတာသုဒ္ဓဝါဒလို့ပြောလိုက်ပြီဆိုရင်ကျွန်တော်တို့စိတ်ထဲမှာအဲ့ဒီပုံပုံတွေဒီမြန်မာတွေဒီအနာဂံပုံပုံတွေဖြစ်ရမယ်ဝိပဿနာကောကျွန်တော်တမထကောရထားတဲ့ပုံပုံတွေဆိုရင်အဲ့ဒီကိုလာတာပေါ့ကျွန်တော်တို့အနာဂံသုဒ္ဓဝါဒ၅ပုံရောက်ပါတယ်မကုဒုကံမကုဒုကံနေကြတော့ဘုံနေဘွားတွေပဋိသင်တွေအချိုးမပြေတော့ဘူးဟောဓမ္မမိတ်ဆိုတရားတွေထိုင်နေအခုလေးပဲသောတာပတ္တိမဲ့ကြသွားလို့ရှင်ကြပြင်းနေဟိုဘက်မှာသောတာပန်အရိယာဖြစ်သွားပြီဆိုတော့ဒီအရိယာဖြစ်သွားတာပဋိသင်တွေနေလို့အရိယာဖြစ်တာမဟုတ်ဘူးလေနေရင်ထိုင်ရင်လည်းအခုဒီမက်ကလေးကြပြီဟိုဘက်ဖို့ကြသွားတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါသောတာပတ္တိဖို့ရောက်သွားတော့ဒီမကုဒုတွေကတော့ပုံနေဘွားတွေပြိတန်တွေနဲ့ဘာမှမဆိုင်ပါဘူးတဲ့သက်ဆိုင်ရာဖို့ဝိဘက်ကူတာရပါတယ်အဲ့ဒါလေးကလေကျွန်တော်တို့နောက်တစ်ခါဒီကံနေကံနေရာပြိတန်တွေကိုဖြစ်စေတဲ့ဆိုပေမဲ့လို့ပြိတန်တွေကိုမဖြစ်စေတဲ့ကံလည်းရှိပါသေးတယ်တဲ့အဲ့ဒါဘာလဲဆိုတော့ခုနကျွန်တော်တို့ပြောခဲ့တဲ့မောမူအာနေပြီးတော့ဩဒိဆဩဒိဆဒီကျွန်တော်တို့ဒီမောဟမူကြမှာရှိတယ်ဝိဘက်ကတဲ့ကိုဩဒိဆတံမျိုးစစ်ကတော့ပဋိတန်တွေကိုလုံးဝပေးနိုင်တဲ့တတ္တိမရှိဘူးဒါတစ်ခုနောက်တစ်ခုကမဟေကုတ်တွေမှာကျွန်တော်ယူပါဝါစရတို့အယူပါဝါစရတို့ကုသိုလ်တွေကတော့သူရဲ့ဝိဘက်တွေပေးတော်ညာလည်းပဲယူပါဝါစရဇန်၅ပါးလည်းရတယ်အယူပါလည်းရပြီးတော့အပိညာဉ်တွေရတယ်ဆိုရင်အဲ့ဒီအပိညာဉ်တကောအဋ္ဌိပတ်တတ္တိအဲ့ဒီစိတ်ကြီးကလည်းပဋိတန်တွေကိုအကျိုးမပေးဘူးတဲ့အော်ဒါလေးကျွန်တော်မှတ်ထားရမယ်။နောက်လောကုတ္တရာမဲ့၄ပါးကလည်းပဋိသင်္ဍေအကျိုးမပေးဘူးလေ။ဆောင်းဝဲမှာအဲ့ဒါခဏခဏမေးတယ်။အဲ့ဒါသူက favorite question ပဲ။ပဋိသင်္ဍေကိုမဖြစ်စေသောစိတ်များကိုရေတွဲပြပါဆိုရင်၃ခုပဲ။ဘောမူကနေပဲဩဒိဆာကျွန်တော်တို့ယူပါဝဆာအရူပါဝဆာကုသိုလ်အဘိညာဉ်လောကုတ္တရာမဲ့၄ပါးမရဘူးတဲ့။ဆိုတော့ဒါကံနေနဲ့ပတ်သက်လို့အဲ့ကာမကိစ္စတွေမှာကျွန်တော်ကဒီနေ့ကအဲ့ဒါတွေကပြီးသွားတယ်ခင်ဗျာ။အခုဒီနေ့အရေးကြီးတယ်။နောက်ဆုံးပါဝိတိမောမှာအဲ့ဒီမရဏတဲ့မနက်ကလေးကဆရာတော်တရားဟောပါတယ်။ညဆောဖရာတော်မှာတေခြင်းတရားကိုရှောင်ဖွဲလို့မရတော့အခုကျွန်တော်ကတေခြင်းတရားကိုအသေးစိတ်လေ့လာတော့မှလေ။အဲ့ဒါလေးကတော့တန်ဝေကပိုင်းဆိုတော့ဒီနေရာလေးကတိတ်ကိုအရေးကြီးတာ။အဲ့ဒါလေးကိုဘာကြောင့်အရေးကြီးလဲဆိုတော့တော့ကြာဓမ္မမေရှုလို့တည်တော့မှလေ။မရဏဥပ္ပတ္တိစတုက္ကာတဲ့။မရဏနဲ့ဥပ္ပတ္တိ။မရဏဆိုတာတေတာ။ဥပ္ပတ္တိဆိုတာကဖြစ်ရတဲ့အကြောင်းရင်းပေါ့။ကျွန်တော်တို့တတဝါတွေဘာကြောင့်သေရသလဲဆိုတော့စဉ်းစားမှာဟဲ့သေမှာပေါ့အကောင်ဖြစ်လာလို့သေတာလေဒါကတော့လူဘိန်းနဲ့ပြောတာလေတတဝါဖြစ်လာပြီဆိုတော့သေကိုသေရမယ်ဖရာပဲဖြစ်ဖြစ်ယဟန္တာပဲဖြစ်ဖြစ်ပစ္စေဘဘုရားဘာပဲဖြစ်ဖြစ်တတဝါရဲ့လို့ကိုခန္ဓာရလာပြီဆိုရင်သေရမယ်တဲ့အဲ့တော့သေရတဲ့အကြောင်းတရားတွေကိုမပြောခင်ဘယ်လိုသေသလဲဆိုတာလေးကိုကျွန်တော်တို့ဗုဒ္ဓဘာသာကတော့
သေးတာ၄မျိုးရှိတယ်တဲ့အနောက်တိုင်းဆေးပညာတဲ့သေးတာဟာ death ပဲသိပြီတစ်ချက်ပဲကျွန်တော်တို့က၄မျိုးတော့ရှိတယ်မြတ်စွာဘုရားဘယ်လိုသေးတယ်လဲဆိုတော့ချိုးသောတတ္တဝါတွေဟာတဲ့သက်တမ်းကုန်ပြီးတော့သေးတာဟိုကျွန်တော်တို့ရဲ့သက်တမ်းကတကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့က85နှစ်တန်း85နှစ်ကျော်ပြီလို့ကိုကသေးပြီဆိုလို့ရှိရင်တော့ကိုသေးတိုက်သွားပြီ။ဟောဆိုတက်တန်းလူတက်တန်းကကိုက80တကဘာလုံးခြုံပြောမှဆိုရင် average က85ပဲရှိတော့ကျွန်တော်85နောက်ပိုင်းမှာသေးသွားပြီဆိုရင်ကိုကိုကကျင်းတက်လို့ရပြီ။ငါတက်တန်းစစ်အောင်နေလို့ရတယ်ပေါ့။ဒီကြားထဲမှာ60လို့တရားလို့ဟိုတနေ့ကဆိုအင်္ဂလန်မှာအသက်အရှည်ဆုံး117နှစ်ကျွန်တော် basing soup ကိုဘနာကျွာလေးမှာရှိတယ်။အဲ့ဒီပုံကို yes 117နှစ်။အဲသူကအရှည်ဆုံးအင်္ဂလန်မှာဆိုတော့သူကဒါရီကသူတို့ကတော့တိတ်ကိုတက်တန်းကတော့ကျော်သွားပြီဒါပေမဲ့သူ့မှာကံကရှိသေးတယ်မသေးသေးဘူးအဲ့တော့အက်တန်းပြည့်ပြီးတော့တည်တဲ့လူကယောတနန်းရှိတယ်တချို့ကြတော့ကံစွမ်းကုန်ကံကအသက်က85နှစ်နေရမှာဒါပေမဲ့သူဘဝကလုံလာခဲ့တဲ့ကုသိုလ်အကုသိုလ်တွေကသူ့ကိုဆုံးဖြတ်ထားတယ်အသက်45ဆိုတည်ဆိုတော့အသက်45မှာတည်ဖို့တည်တာဘလို့မှလုံမရဘူးဒါကြောင့်မလို့ဒီလိုကံစွမ်းကုန်တဲ့လူကကံပြီးခဲ့တော့ပြီးခဲ့တဲ့အတိတ်ဘဝတွန်းပို့လိုက်တဲ့ကံကဒီဘဝမှာကို45နှစ်ပဲနေရမှာဆို45နှစ်တည်တာအဲ့လိုပုံကိုကံကုံလို့တည်တယ်လို့ခေါ်တာပေါ့ကျွန်တော်အရာထဲမှာပြောဆိုမိစာကုံစီခံမိစာကုံစီခံဒါကိုပြောတာပါတဲ့အဲတချို့ကြတာနှစ်ခုစလုံးအသက်တန်းကလည်းတိုးတယ်ကံကလည်းတိုးတယ်တဲ့အဲ့ဒါကဥပယကဒီနှစ်ခုစလုံးနဲ့အကုန်လုံးရှင်ပြီးတော့ဖြစ်သွားတဲ့တည်ခြင်းတစ်မျိုးနောက်ဥပိ္ပစေတကကံဆိုတာကံဆိုးဖြတ်ချွေချက်ချင်းတည်တယ်တဲ့အဲ့ဒါကတော့အသေးဆုံးနဲ့တည်တဲ့လူတွေပေါ့လိမ်မြန်သွားရင်လည်းလိမ်မြန်ပြက်ကြတယ်ယထာမှောက်တည်တယ်တဏှပြစ်ခံတည်ရတယ်ဓာတ်သူအဲ့တော့အသက်ကတက်တန်းလည်းရှိပြီမဲ့သူလုတ်တဲ့ကံကမကောင်းတဲ့အကုသိုလ်ကံလာပြီးဖြစ်စီတော့ဒီဘဝမှာဥပိ္ပစေတကကံနဲ့တည်ရတယ်တဲ့အဲ့တော့ကျွန်တော်တို့ဒီဥပိ္ပစေတကကံနဲ့ဆိုတာကတော့ဒီကျွန်တော်လည်းအခုလက်တွေ့နေတာပဲလေအဲ့ဒီမှာကျွန်တော်တိထားဖို့က1နဲ့2နဲ့3နဲ့ကာလမရဏတဲ့အချိန်ခါကြရောက်လို့တည်ဝါတာဒါကအကာလမရဏဆိုတာကဒီဟာလေသူကအချိန်ကအသက်က तू က85နှစ်သက်တမ်းကိုလည်းမနေရဘူးမှန်ပြောမယ်ဆိုရင် तू ကအသက်ကိုဟလာ5 60 80လောက်ထိနေရမှာကို तू ကဥပိ္ပစေတကကံဆိုတော့ပြီးခဲ့တဲ့အတိတ်ဘဝအင်မတန်သိုးသွားတဲ့ကုသိုလ်ကံကအကျိုးပေးလိုက်တဲ့ခါဒီဘဝအစောကြီးတည်ဝါတယ်တည်တာတော့မှရိုးတင်းတော့ချက်ချင်းတည်ရတယ်ဆိုတော့အသေးဆုံးနဲ့တည်တဲ့ပုံကိုယ်တွေကအဲ့ဒါအချိန်ခါမကြဘဲနဲ့သိရလို့နံပါတ်၄ကိုအကာလမရဏလို့ခေါ်ပါတယ်တဲ့အပေါ်ကဟာတော့အချိန်ကာလနဲ့သူ့အနေနဲ့သူရှိသွားလို့ပြေတော့ကာလမရဏအဲ့ဒီမှာဥပိ္ပစေတကကံနဲ့မသေးတဲ့ပုံကိုယ်ကြီးရှိသေးတယ်၃ယောက်က၃မျိုးအဲ့ဒါဘာလဲဆိုငရဲသားတွေနံပါတ်၁ကငရဲသားတွေကတဲ့သူတို့ရဲ့အကုသိုလ်ကံတိတ်ကြီးမားတဲ့အခါကျတော့ငရဲပြီးရောက်လို့ဟိုကငရဲသားကလေပင်ဖြတ်လိုက်တဲ့တန်နဲ့ထိုးလိုက်တဲ့တေဝါတဲ့ချက်ချင်းပြန်ပြီးအကောင်ဖြစ်တယ်အကုသိုလ်မကုံမချင်းကဘာနဲ့ချီပြီးတော့နေရတာရှိတယ်လို့တချို့ကရက်နေပဲနေရတာရှိသေးတယ်အဲ့ဒါလေအဲ့တော့ဟိုငရဲပြည်ရောက်သွားတယ်ဆိုတော့လေအားတော်မငယ်နဲ့ဒါတည်းဟုတ်တယ်တချို့ကရက်နေပဲနေရတာဘာလဲဘာလို့အဲ့လိုပြောရလဲဆိုတော့ဒီတုတ်တန်ဒေသနာတော်ဒီမှာသူကဝိတုအကြောင်းရင်းခံရှိငရဲပြည်မှာအဲရှိရပဲနေရတာရှိအဲ့ဒါလေးကြုံကြလို့ကျွန်တော်ပြောပြအောင်ပတိနေတိကောသလမင်းကြီးမှာမိဖုရားတွေရှိတော့မာလိကာဆိုတဲ့မိဖုရားရဲ့တိတ်ချောတာအဲ့ဒါသူ့ရဲ့ favorite ပဲအဲမာလိကာမန်လိကာမိဖုရားကြီးလေအဲဆက်မန်လိကာတဲ့အဲမတန်ချောသူကဖရာတရားလည်းတိတ်ပြီးတော့ကြည်ညိုတာပတင်ရဒီကောဒလာမင်းကြီးရဲ့သူ့မျက်စိကအပြော့မခံနိုင်ဘူးအဲ့ဒီမိဖုရားကြီးသူတိတ်လဲအားကိုးတယ်အဲ့တနေ့ကျတော့ဘယ်လိုဖြစ်လဲဆိုတော့အဲ့ဒီမာလိကာမိဖုရားကြီးကရေချိုးဆောင်ကိုသွားပြီးတော့သူကခြေထောက်ဆင်းမယ်ကိုအပိုင်းဆင်းမယ်ဆိုပြီးတော့သူကအဝိတ်ကိုသူကချွတ်ပြီးတော့သူကဆေးတော့ပတိနေဒီကောလာမင်းကြီးကနန်းတော်အပေါ်ကနေကြည့်တယ်ဒါကမှသူ့ရဲ့အဲ့ဒီမိဖုရားကြီးကိုမြင်တယ်မြင်တဲ့အခါမှာသူတို့နန်းတော်မှာမွေးထားတယ်ခွေးကြီးတစ်ကောင်ရှိတယ်မာလိကာမိဖုရားကြီးရဲ့နောက်ကဒါကောက်ကောက်လိုက်နေတယ်အဲ့တော့မာလိကာမိဖုရားကြီးကအဲ့ဒီနေ့မှာယေရှုကောင်းဝင်တဲ့အခါတကားမပိတ်မိတော့အဲ့ခွေးကြီးကဝင်လာပြီးတော့မာလိကာကိုဖက်လိုက်ရလာလှုပ်တာပေါ့လှုပ်တဲ့အခါကျတော့မာလိကာမိဖုရားကြီးကလည်းသူ့ခွေးဖြစ်နေတဲ့အခါကျတော့သူကဘာမှမပြောဘူးအဲ့တော့ပတိနီကောလာမင်းကြီးကမြင်လိုက်တယ်မိဖုရားကြီးဟာအောက်ပိုင်းကလည်းအဝတ်စားမရှိဘူးခွေးနဲ့ဘလူးပလက်လုပ်နေတယ်ဆိုပြီးတော့မိဖုရားကြီးလည်းတက်လာသူမိမကြီးကနင်ခွေးနဲ့နင်ဒီလိုအပေါင်းအသင်းလုပ်တယ်ဆိုတော့သူ့ကိုပြောတာပေါ့
Pura tu makan jemu le. Ayah ni seminggu ni alu mampir bawa ni. Seminggu pihak ni belum ni nak, ni dia mampir bawa ni mai. Macam yang ni seminggu ni tu Yesus kau tu aci bawa ni. Bawa jilo, eh, ngah tua mai. Betul ni kau lah ni ya. Airi mampir aci tua ni Yesus kau tu tua jilo. Airi malu dia kaca lo. Dan terlah. Malika mampir aci tua. Boleh mampir deh. Nenek kau tu senilai ni. Asyik menyi jogan ni mana, si mana kau ni balung ni, leh tu dia ni minyak ni. Tua lautan ni pio ya. Eh lautan ni pio lagi dia aku tu lejau. Tua apa cara ni? Eh lo, pada ni mahu mengkau lah menyi ya. Ngapa mana melubu ni? Naya tua kau ni ngah tua ni, jisu kama, aduh ngah je ni, naya buah ni ngah cide. Si tu kau bayar lah ni. Tu korang minyak ni, si mana ini ni, era si menyi si tu tua ni banyak ni sero. Era ni, pada ni kau ni kau minyak ni. Eh, thalai tu, thalai tu, thalai pelai tu. Rau malik, malika mibya iya tua, era pelai tu, tua tua pih, sejuta mah. Oh, ngah iya jah, menyu ngah, mahudan dia sosial aite, sur aku tu dia sekli a fizi tua. Eh, nama mah tu, mesra pelai tu, suhi suhre, suhre kaca mah, dah melu malika mibya iya, suh baby dia nampai, tebal lau jah tiwar. Tiwar dia kaca rau, di kolam mibya sedi senye biro. แม่สาวพี่เอาง่ะตัวเมย์เมย์ง่ายมีพี่อาจีเบบัวยกตัวเลยมาดีกันมาสูเรียตอาลุตัวละตัวตัวมีรถเมย์เมย์สูรแม่สาวพี่อาตีเด้แม่สาวพี่อาเดทันเนี่ยประเด็นเรื่องดีก็แล้วเมย์จีตู้สิวยาวลายตู้เมย์จีเนี่ยก็เช่นเมย์บ้านสิแม่สาวพี่อาเดทันพี่เลยเอาประเด็นดีก็แล้วเมย์เนี่ยนั่นเดียวยาวละแล้วเนี่ยตัวเมย์มาเบบัวยกไว้สูเมย์เมย์สูรมันเด็กก็ถ้าเราพี่อาไอ้เจ้ามือเนี่ยเลวเหวินตัวไอ้เรื่องกลุ่มเมย์ตัวอยู่ เอ็มอ่ะเอริเชงว่ามาลีกามีพี่อาจีอ่ะเงยบิวจ้าตัวละเงยบิวจ้าวะละแล้วตัวคนนี้ดูว่าเงยขันสุพยาตีเดอ่ะเอริเชงด้วยมาประเด็นนี้ก็เลยมีลามีแม่สาวพี่อาจีนิยามลุ่มยาวเหรอเฮ้แม่ไม่มาเยี่ยงเงยบิวอะไรสุบเอริประเด็นนี้ก็เลยมีเยี่ยงเว้นอาจารย์ดูข้าพี่ตัวมาสรุปแม่สาวพี่อาจีเอริเชงเนี่ยข้าจารย์อ่ะเด็กชายเนี่ยเป็นยังเนี่ยประเด็นนี้ก็เลยมีตู้สิยาวแล้วเช่นตู้เมื่อเช่นเนี่ยไม่กูเนี่ยกูไม่ตัวบา
အဲ့ဒါလိုနဲ့သွားတယ်ခொနည်းအထိသူကမင့်နေတာရှင်းရမြောက်ကြတော့မာလိကမိဖုရားကြီးကငရဲပြည်ကလွတ်သွားတယ်ပြောချင်တာငရဲပြည်ရောက်တာသိအကြာကြီးတော့လည်းမဟုတ်ဘူးကိုရဲ့ဟိုကူးတော့တော့ခொနည်းပဲသူကနေလိုက်ရတယ်ဘာမှစိုးဝဲတာဆိုလေအဲ့ဒါခொနည်းကနေပြီးတော့ရှင်းရမြောက်မှာသူကတုတ်တိရနတ်ပြည်မှာနတ်သမီးသွားဖြစ်နေပြီအဲ့တော့ရှင်းရမြောက်နေကြတော့မြတ်စွာဘုရားသူ့ရဲ့အဘိညာဉ်နဲ့အတိတ်ကမပြုတ်တော့မပြုတ်တဲ့အခါကျတော့ပသိင်ကလာတယ်ဖရားပြောအရှင်ဖရားတပြုတ်တော့အရှင်ဖရားကိုတွေ့တယ်တွေ့တယ်မင်းမိသွားတယ်အခုတပြုတ်တော့မိဖရားကြီးဘယ်ရောက်နေလဲတဲ့အဲ့ချိန်တော့တုတ်တည်တော့မြတ်စွာဘုရားအမှန်ပဲပြောတယ်အခုတုတ်တည်တာရောက်နေပြီဩသူကသဘောကြီးကြားလို့အမှန်ကတော့မလိကာကအဲ့ဒီသူ့ရဲ့ယောက်ျားကြီးကိုမဟုတ်တရားလုံးချံပြီးတော့ပြောလိုက်တဲ့အကုသိုလ်လေးကြောင့်ငရဲကြသွားပြီသူကခொနည်းပဲနေရတယ်ရှင်းရမြောက်ကြတော့တုတ်တည်တာရောက်သွားတော့မြတ်စွာဘုရားကအဲ့ဒီအခါကျတော့မှအဋိဌံကိုပယ်ဖြတ်လိုက်တဲ့အခါမှာပယ်ဒီကောသမင်းကြီးကမေကွန်မေကိုပြန်သတိရတယ်အဲ့တော့ပြောချင်တာကအဋိဘယ်ကလေငရဲကြီးရောက်တိုင်းအမှန်နေတယ်လို့အဲ့ကျွန်တော်ခொနည်းရှိပဲနေလဲနေရမယ်ဒါမှမဟုတ်လေခொနှစ်ကဘာနေလဲနေရမယ်ဒါမှကြည့်ရတာကျွန်တော်ကခொနှစ်ကဘာလောက်နေရမယ်ဆိုတော့အဲ့ကျွန်တော်တို့အခြေအနေကတော့အဲ့လိုရှိဒါမှမဟုတ်အဲ့ဒီမာလိကမျိုးရခொနည်းရဲ့ပဲနေရရောက်ကျွန်တော်ပြောချင်တာငရဲကတန်းခொနည်းနဲ့လူကတန်းခொနည်းဘယ်လောက်กว่าအာကျွန်တော်တို့စီကအနှစ်တရာလဲသူကလည်းဟိုမှာတရက်လောက်ပဲရှိတယ်ပြောတယ်အဲအဲ့တော့တော်တော်သူကတော့ခொနည်းရဲ့ဆိုတော့ဟိုမှာသူမှမိနစ်ပိုင်းလေးပဲနေရမှာပေါ့ကြည်ရလေအဲ့အဲ့ဒါလေးကိုကျွန်တော်ပြောပြခြင်းအဲ့တော့ငရဲသားတွေကြတော့တဲ့အကုသို့မကုန်မချင်းအဲ့တော့သူတို့ဘလောက်ပဲဟိုလှန်နေတဲ့ထိုးထိုးချက်ချင်းတွေကပြန်ပြီးတော့ပြန်ဖြစ်တာပဲတဲ့အဲ့ဒါလေးတစ်ချက်မြောက်ကျွန်းသူမြောက်ကျွန်းသားတွေကလည်းပဲဘယ်တော့မှဥပိ္ပစေတကကံနဲ့မသိဘူးတဲ့အဲ့ဒါထူးခြားချက်ဘာဖြစ်လို့လဲဆိုတော့သူတို့တွေကတဲ့ငွေတဲ့ကွာ၅ဘတ်ဒီလာမြဲပြီးတာတဲ့သူတို့မှာတစ်ခုပဲဘာလို့အဲ့ဒီ၅ဘတ်ဒီလာမြဲတဲ့ဒီကျွန်းမှာဘုရားဘာလို့မပွင့်လဲဆိုတော့သူတို့ရဲ့အသက်ကတထောင်တိနေရတယ်တထောင်တိနေရတယ်လူတွေကလည်းပဲအသက်က18နှစ်အရွယ်အမနာကြည့်လို့ရှုလို့ကောင်းတာဗောအဲ့ဒီအရွယ်ယောက်ျားမင်းမအဲ့လိုနေရတယ်နောက်ပြီးတော့စားဖို့တောက်ဖို့ဆိုလို့ရှိရင်ကိုယ့်အိမ်ထဲမှာဗဒေသာပင်ရှိတော့လိုချင်တဲ့ဟာအဲ့ရဲ့နေခူးစားတော့ဈေးလဲဝယ်စားမလို့အလုပ်လုပ်လဲဆိုလုပ်စားမလို့အဲ့တော့ဘလောက်ကောင်းလိုက်လဲဆိုအဲ့တော့သူတို့ကိုကျွန်တော်တို့ကသွားပြီးတော့အနိစ္စဒုက္ခအနတ္တပြောလို့ရှိရင်ဘာမှနားမလည်နိုင်တဲ့အတွက်ကြောင့်ဖခင်တွေကအဲ့ဒီမှာမပွင့်ရတာဒါပေမဲ့သူတို့ရဲ့ကုသိုလ်ကံရဲ့ဘလောက်ကောင်းလဲဆိုတော့
ပြီးခဲ့တဲ့ဘွားဘွားတွေမှာသီလသမားတွေကောင်းလာတဲ့ခါအရွယ်ရလဲဆက်ရှင်နဲ့တေဝါနဲ့ဆက်ရှင်နဲ့အရွယ်လောက်ပဲကြည်ရတာသူကသူအသက်1000ဖြစ်ပေမဲ့ယုံကြည်လိုက်ဆက်ရှင်နဲ့အရွယ်ကျွန်တော်တို့လိုပါဘူးအကုန်လုံး30ကျော်ယုံကြည်ရတယ်အကုန်လုံးအရွယ်တင်နေတာကျွန်တော်တို့လိုပေါ့အဲ့လိုလေအဲ့တော့သူတို့ကအသက်1000နေပြီးတော့သူတို့မှာဥပိ္ပစေတကကံမရှိဘူးတဲ့ငါးပါးသီလမြဲလာလို့အဲ့တော့မြောင်ကျွန်းသူတွေကမေးစရာတစ်ခုကမြောင်ကျွန်းသူတွေဟာအသက်ကလည်းပဲ1000ထိနေရမယ်အကျော်ရလည်းအိုမသွားဘူးဥပိ္ပစေတကကံလည်းလုံးဝမရှိဘူးလို့ဖះဟောထားခဲ့တော့ကျွန်တော်တို့နေတဲ့ဟဲ့ဒီကဘာကြီးမှာဇဗူဒီဘာလဲရတောင်ကျွန်းအိန္ဒိယဘီယာတောင်ကျွန်းဆိုရင်မြောင်ကျွန်းကဗမာရှိတယ်လို့မေးရင်ဒီဟာဒီနဲ့ကန့်ညီတဲ့မြောက်ကျွန်းသူမှန်းကရှိရတော့မရှိဘူးမရှိတဲ့အတွက်ကြောင့်မလို့ဟဲ့ဒီကဘာကြီးဟာမြောက်ကျွန်းမဟုတ်ဘူးတောင်ကျွန်းလဲဒါကြီးတစ်ခုလုံးကတောင်ကျွန်းလို့ပြောရမှာဒါကိုကျွန်တော်ကပြောပြချင်တယ်အဲ့တော့ဒါဒါအိန္ဒိယလေးကတောင်ကျွန်းဆိုရင်မြောက်ကျွန်းဘာမှလဲကနော်ဝေးတို့အာရှန်တို့အဲ့လိုလျှောက်ပြောလို့မရဘူးကျွန်တော်တို့ကျန်းကိုကျန်းလာအထောက်ထားတဲ့နဲ့ညှိနှိုင်းပြီးတော့မှပြောမှသဘာဝကျမှာလေအဲ့ဒါကြောင့်မြောက်ကျွန်းဆိုတာကျွန်တော်တို့ကဘာဆက်ကြော်လာကျွန်တော်တို့ကဘာကြီးမှာမရှိဘူးဆိုတော့ပြောပြချင်လို့အဲ့ဒါလေတော့အချို့သောနတ်တွေဒါကတော့နတ်တွေကတော့သူတို့ဟိုဘယ်နတ်ကလေးတော့မပြောဘူးအချို့သောနတ်တွေဆိုရင်ဥပ္ပစေကံမရှိဘူးနတ်တွေကတော့ဥပ္ပစေတကကံနဲ့ကျွန်တော်သိဖို့တော့အကြောင်းရှိတယ်နတ်ပြည်မှာတဏ္ဏလည်းမရှိဘူးဒါလည်းမရှိဘူးဆိုတော့ကျွန်တော်စိတ်ပူစရာမရှိဘူးပေါ့အဲ့ဒါလေကျွန်တော်တတိထားရမယ်ဒါပဲလို့ထူးခြားတာကယဟန္တာပုဂ္ဂိုလ်ကြီးကြတော့ဥပိ္ပစေတကကံရှိတယ်တဲ့ဟာအချို့ကမယုံရှင်မောက္ကလံကြီးလေသကိုးတွေရိုက်နေလို့အယိုးတွေခြေတာဥပိ္ပစေတကကံပဲအဲ့တော့ယဟန္တာတော့မလွတ်ဘူးတော့ဖျားကတော့လွတ်တယ်တမန်တန်ဗုဒ္ဓဖျားကြီးကဥပိ္ပစေတကကံနဲ့သူတို့ကဘယ်တော့မှပြိဋိဘံမဆံရဘူးဒါဓမ္မထုံးစံဒါကြောင့်မလို့ကျွန်တော်တို့ဒေဝတကနာလာဂိရိရှင်ကိုအရက်တိုက်ပြီးတော့ဖျားကိုခါတယ်ဟိုရှင်ရှင်နဲ့တိုက်တက်တဲ့ခါကျတော့ရှင်အနန္ဒာမြတ်စွာဘုရားကိုအင်မတန်ချစ်တော့မြတ်စွာဘုရားရှင့်နေသွားတယ်မြတ်စွာဘုရားအနန္ဒာတဲ့နင်းဖက်လိုက်တဲ့အရှင်ဘုရားကိုမဆင်းရလာတဲ့နင်းဘာမှမဘူးနဲ့နဲ့ဘူးမဟုတ်ဘူးစနန်းတော်ပြောဝော်ရီပေါ့ဘုရားဖယ်ခိုင်းတယ်ဘုရားသိတယ်လေသူကတာမန်တာဝန်တော်ဘုရားဆိုတော့ဒီနာလာကြီးရှင်လို့ကတော့ဘာမှသူအန္တရာယ်ပေးလို့မရောက်ဆိုသိတဲ့အတွက်ကြောင့်အနန္ဒာကိုဖယ်ခိုင်းလိုက်တာအဲ့ဒါလေးကိုကျွန်တော်သတိထားအဲ့တော့နာလာကြီးရှင်ဆိုတာလေတကယ်တမ်းကျတော့သူကပြောမယ်ဆိုသူကလည်းဘုရားလောင်းဖះလာအောင်ဆိုဖះစုပန်ထားတဲ့ပုံကိုယ်ကြီးဆိုတော့နာလာဂိရိရှင်တို့ပသိနတိကောသလမင်းကြီးဖះလာအောင်ဒါကြောင့် तू ကဖះလက်ထက်မှာသောတာပန်တော်မဖြစ်အောင်ဘာလို့ तू ကဖះဖြစ်မဲ့ပုံကိုယ်ကြီးဒီပြည့်စုံမဘဝကြမှာသောတာပန်တရာကအနာဂတ်ယဟန္တာဖြစ်တဲ့အတွက်ကြောင့်မလို့ပသိနတိကောသလမင်းကြီးဖះနဲ့အင်မတန်ရင်းနေတာနန္ဒီနန္ဒော်မှာ तू မြတ်စွာဘုရားစီကိုကြိုက်တဲ့အချိန် तू ကမြတ်စွာဘုရားခွင့်ပေးထားတယ်ဖះလောင်းနေဒီချိန်မှာ तू ဖះတမ္မတံဗုဒ္ဓဖះဖြစ်မဲ့ပုံကိုယ်ကြီးနာလာဂိရိရှင်လည်းအဲ့တိုင်းပဲအဲ့တော့ပြောချင်တာကလေကျွန်တော်တို့ဒီတာမတံဗုဒ္ဓဖရာတွေဆိုရင်တဲ့ဘယ်တော့မှဥပိ္ပစေကံနဲ့မရှိပါဘူးတဲ့အဲ့ဒါမျိုးကိုကျွန်တော်ကသိရတယ်။ဟောအရေးကြီးတာကကျွန်တော်တို့အကြောင်းလာပြီ။ဒီကနေ့မှထင်တဲ့နမိတ်တွေတဲ့။ဒါကကျွန်တော်တို့ရဲ့အကြောင်းပြောရတော့မှာ။ဒါကခုနဟာတွေကကျွန်တော်တို့ဟောအပိုစာလားလေးတွေပေါ်တာပူသူတာဖြစ်ဖို့။အဲ့တော့ကျွန်တော်တို့ဓမ္မမိတ်ဆွေတို့အားလုံးတည်တော့မယ်ဆိုရင်တဲ့။ကံဒီနမိတ်၃မျိုးကပေါ်လာပြီ။အဲ့ဒီနမိတ်ကသုံးခုစလုံးပေါ်တာမဟုတ်ဘူးเนาะသုံးခုတွေကတစ်ခုခုပေါ်တယ်အဲ့ဒါကျွန်တော်ကပဋိသင်နေယူလဲအဲ့ဒီသုံးခုတွေကတစ်ခုခုနဲ့ကျွန်တော်ကယူတာဒါကြောင့်ကျွန်တော်ကဘဝတစ်ခုမှာသူမြဲတရားသုံးခုရှိတယ်ဆိုတာနိကျွန်တော်ဟိုတစ်ခါလည်းကျွန်တော်ပြောတယ်ဘဝတစ်ခုမှာသူတဲ့အကြောင်းအရာသုံးခုဟာဘာလဲဆိုတော့တဲ့အဲ့ဒီကျွန်တော်ကံရယ်ကာမနမိတ်ကဲဂတိနမိတ်ကဲနမိတ်အော်ဂတိကိုရေးလို့ရှိရင်ကျွန်တော်ကလာရဂတိမလို့ကန်းငင်နဲ့ကျွန်တော်ရေးတယ်နော်ကျွန်တော်ဗဇစကားနဲ့ဂတိတည်တာကျွန်တော်ကကြီးနဲ့ရေးတယ်အဲ့တော့ဂတိနမိတ်အဲ့တော့ကံနမိတ်ဆိုတာဘာလဲဆိုတော့ဥပမာခုနေ့ကကျွန်တော်ပြောခဲ့တယ်လေကျွန်တော်ကြောင်လေးကိုကျွန်တော်ခါတပျက်စီနဲ့ရိုက်ချပြီဒါကံပေါ့ action ပေါ့ကံကြောင်လေးကခါကြိုးသွားတယ်အဲ့ဒီကံကကျွန်တော်ကရိုက်လိုက်တဲ့ချိန်မှာဒေါသနဲ့ရိုက်လိုက်တာကခဏတစ်ချို့ဆိုပြင်မယ်လို့အဲ့ဒီအကုသို့ကံကကျွန်တော်ကိုတကယ်အကျိုးပေးမယ်ဆိုရင်ကျွန်တော်သိတဲ့အခါမှာအဲ့ဒီဟာပြန်ပေါ်လာတတ်တယ်။အဲ့တော့ကျွန်တော်လုပ်လိုက်တဲ့ action ကြောင်လေးကိုကျွန်တော်တပြက်စီနဲ့ရိုက်လိုက်တဲ့ကံကသေကံနည်းမှာပြန်ပေါ်လာရင်အဲ့ဒါကျွန်တော်ကကံကိုအာယုံပြုတ်ပြီးတော့သေပါပေါ့။အဲ့ဒီလိုသေတယ်ဆိုရင်အဲ့ဒီကံလေးပေါ်လာပြီဆိုရင်တဲ့သူကဘလို့ပေါ်တယ်လဲဆိုရင်အခုလက်ရှိကြောင်လေးကိုရိုက်တဲ့ကဲ့သို့အဲ့ဒီပုံရတစ်ခါနဲ့ပြန်ပေါ်လာတာ။
Eddie Chengama, Jono Chong Li Yedeka, Jono Pio Shinam, Dosan and Yaleto, Jono Tega Nima, Eddie Chong Liu, Yaleka, a good chasing Yaleka to Poland, Jono, Dosa Silver people, Tamil on the Evija. They talk your conning. Daha Bom Lamba Bom Lamba Lutime, and I go a lorente, a good to can sit a night among Bom Lamba, but my now one booty will pour on my Jono Bama Talumia. Tabi Melo, Talo Yare needed, she did it to set up to no swimming mapple, Ella would can look on it. Command me, Suraga, Eddie can pillow like a chain come at two net, but they are but the John PC Pisario, Gunasins were the Pesibo. John Lu, John Cow, Yellow de Kama, John Lenem Yapina, Divisinero, Ed Haja, Divisia, Mirona Polar. Ella, Eddie can pillow de come at two net, but they are but the John PC Pisario, Kama, Kane. ကမနမိတ်ကဒီနမိတ်ဆိုတာကတော့ကိုကဒီဘွားတည်ပြီးငရဲသွားမယ်ဆိုရင်ငရဲပြန်နမိတ်တွေမိကိုမိရှာနေတွေ့ရင်တွေ့မယ်ခွေးတက်ကြီးတွေတွေ့ရင်တွေ့မယ်ငရဲသားတွေတွေ့မယ်လှမ်းတွေတွေ့ရင်တွေ့အဲ့ဒီဟာကကဒီနမိတ်အဲ့ဒီထက်ကတခုခုကပေါ်လာပြီးတော့အဲ့ဒီပေါ်လာတဲ့ပုံမှာအာယုန်လေးကဆွဲသွားတဲ့ခါကျရင်အဲ့ဒီတိုင်ကျွန်တော်ခဏသွားရတယ်ခုနမာလီကမိပြားကြီးလို့ငရဲပြီးလက်ခဏသွ
lo tinaw di english nangan ni ma so yin dhamma mi so le cha bu da be near death syndrome so le tacho lu sao de ma ye ja de le ma le tu a kha de ha attack ya de de kha de tu a da ha sa ri lo ma so tu theater kho wa da ဟိုအဆက်တင်နေသူ့ကိုမေးစေးပေးထလိုက်ပြီဗန်တီလေတာနဲ့နေရတယ်အဲ့ဒါသူကတဲ့သူ့ကိုခံနေတဲ့သူထွက်ပြီးတော့တဲ့စာချင်နေဘာလုပ်နေလဲဆိုတော့တွေ့ရတဲ့တချို့လူတွေကအသိစိတ်ပြောတာဟုတ်တယ်သူပြောတာရေအကုန်လုံးပဲတချို့လူတွေကတော့တဲ့သူအဲ့ရန်သွားပြီးတဲ့ခါကျတော့တဲ့အမလေးသူ့ရဲ့ဘိုးကြီးဘွားကြီးတွေ grandma တို့ grandpa တို့သွားတွေ့ရတဲ့သူကလည်းပြောပြောရှင်ကိုလက်ခါတရေပေါ့တဘောဟောတချို့လူတွေကြတော့ဘယ်လိုဖြစ်လဲဆိုလို့ရှင်သူအားတဲ့ခါတဏှာရောက်သွားတယ်လူတွေအများကြီးပဲတဲ့စူးမြမ်းတာပဲဒါသူ့ကိုဟိုဘာခေါ်လဲ help လုပ်ပါဆိုတော့ခေါ်ကြတယ်တဲ့ငရဲပြည်ငရဲသားတွေကိုသွားမြင်တာအဲ့ဒါလိုမြင်ပြီဆိုလို့ရှိရင်ဓမ္မမိတ်ဆိုလို့အဲ့ဒါကသူတို့ကတော့ near death syndrome ပေါ့သူတို့ကတော့ဒီလိုပဲပြောတယ်အမှန်ကျွန်တော်တို့ကဘုရားဘာသာအမြင်နဲ့ပြောဆိုအဲ့ဒီပုံကိုယ်တွေကြီးမသေးခင်မှာကံကမ္မနဲ့ဂတိနွေကချိုးတင်ပြီးတော့သူတို့ပြောနေတာအဲ့ဒါနဲ့ပတ်သက်လို့လည်းပဲဓမ္မမိတ်ဆိုလို့အဲ့ဒီဂတိနမိတ်ကအကြောင်းလေးကိုကျွန်တော်နည်းနည်းပြောပြမယ်။အဲ့ဒီပြောပြချင်တာလေကျွန်တော်ပြောရမယ်။2005 July လကျွန်တော်ထင်တယ်9ရက်နေ့ထင်တယ်။အဲ့ဒီမှာကျွန်တော်အိမ်မက်တစ်ခုမက်တာ။ကိုလိုဖရားတရားတွေလို့ဖို့2005 15နှစ်ကပြီးခဲ့တဲ့15နှစ်ကဒီလိုပဲကိုဖရားရှိကိုဘုန်းကြီးကျောင်းလာအလူတန်းဒါတော့ပဲလေကိုလိုကဒါပဲဒါဆိုလုံလောက်နေကိုထင်းနေတာကိုကျွန်တော်အိမ်မက်မက်တယ်အိမ်မက်မက်တော့အဲ့ဒီအိမ်မက်ထဲမှာကျွန်တော်ကမှောင်ကြီးတဲ့ကိုရောက်သွားတယ်အဲ့တကယ်ဟာကိုကျွန်တော်ပြန်ပြောပြအဲ့ဒါဂတိနမိတ်ကိုပြောပြတယ်ကျွန်တော်ကိုတတိပေးတာကိုယ့်အကူသဘောမပေါက်ဘူးအဲ့လှုပ်မရဘူးသူကခါတည်းတောက်ထားတာအကုန်လုံးမှောင်မဲနေတယ်ကျွန်တော်ကအမညောင်းတာပေါ့ညောင်းတော့ခြေထောက်ဆန့်လည်းမရဟိုဘက်တွူလည်းတွူလို့မရဒီဘက်တွူလို့လည်းမရအဲ့မှာခါတည်းတယ်အသက်ရှူသလားဆိုတော့အသက်လည်းမရှူဘူးမျက်စိဖွင့်ကြည့်တော့လည်းမှောင်မဲနေတယ်အနားအသက်ကလည်းဆိုးလိုက်တာဆိုကျွန်တော်ဟာငါဖဖြစ်နေတယ်လေပေါ့လှုပ်လို့လည်းမရအော်လို့လည်းမရအဲ့ဒီမှာတခါကျွန်တော်စဉ်းစားကြည့်တယ်ငါဖဖြစ်တယ်လေဆိုတော့ပြန်စဉ်းစားကြည့်တန်းကိုယ့်အကူပေါ့လေအဲ့ဒါမှအားပေးပြီးတော့ဟာငါတည်သွားတာကိုအဲ့လိုကျွန်တော်သွားပြီးတော့မြည်တယ်ငါတည်သွားတာဟာငါဖဖြစ်နေတယ်ဆိုတော့ဟောချစ်ရတာကသူများပိုက်ထဲရောက်နေတယ်ထင်တယ်ကိုယ့်အကူအထဲမှာတွေးနေဟုတ်မှာပဲငါဒီဘက်လည်းတွေးလို့မရဆိုတော့ဟာဒါကြောင့်ငါပိုက်ထဲကိုရောက်နေတယ်ဒါပေမဲ့ငါရဲ့အမေကလူလားတရိษံလားမသိဘူးအဲ့တော့မှအဲ့ဒီတော့မှကျွန်တော်ကနောင်တတွေရတာအာငါတေဝါးပြီပဲငါသူများပိုက်ထဲကိုရောက်နေတာငါဘာဖြစ်နေမှလည်းမသိဘူးဘုရားကလည်းဆမ်းလို့မရဘူးလေလက်တွေခြေတွေတုတ်ထားတာအဲ့တော့ငါနွားလေးဖြစ်နေလဲနွားပဲတရိษံမသွားပြီလူဖြစ်လာလည်းမသိဘူးဆိုတော့အဲ့ဒီတော့မှကျွန်တော်ကတခါတော့နောင်တတွေရတာငါဖရာတရားကိုလို့ဖို့ကောင်းရင်သားနဲ့ငါအီယောနေခဲ့တာမှားလိမ့်ခြင်းဆိုအဲ့ဒီတော့မှတကယ်နောင်တတွေရတာအဲ့တော့ねခါရအိမ်မက်တင်မဲ့ပြီးတော့အိမ်မက်ကလည်းလန့်လို့လာတော့ဒီကလုံးကချွေးနေနေတာအဲနောက်တနေ့မနေ့ကျတော့မိမကိုပြောမိမရေတော့ငါအိမ်မက်တင်မဲ့တယ်အဲ့ဒါတော့အင်းတိတ်မကောင်းဘူးထင်တယ်လို့ဒါလေးဒါလေးရှင်ဟိုနေ့ဖြစ်နေတဲ့ဘာလဲသူကတော့အားပေးရှာပါလေဒါပေမဲ့ကိုကတိသွားပြီတော့ငါ့ကိုလည်းတော့အချက်ပေးသလားမသိဘူးဒါငါတိသွားလို့ရှိရင်ဒါအကယ်လို့များနွားမကြီးဘိုက်ထဲရောက်ရင်ငါနွားလေးဖြစ်မှာပေါ့
ควยไปได้อย่างควยได้ขึ้นมาบ่ไอ้มันเนเน่เลยตางวินก็ย่าว่ะตางวินก็ด่าย่าด่าใต้ပြီးတော့ဟိုဖះတရားတော့မဟုတ်ဘူးကိုလုံးနေကြဖះရှိကိုတော်ပြီးစွန်တော့ကဒါပဲတရားလေးပါလေးနည်းနည်းမှတ်ရှင်းမှတ်အဲ့ဒါနှစ်လမြောက်တဲ့အခါကျတော့ဒုတိယတစ်ချိန်ပြန်ပြီးတတိပေးတယ်ဘယ်လိုပေးလဲဆိုတော့အဲ့ဒီနေ့မှာနူးနူးကသူကဖះဟိုကန်းကိုသွားတယ်9နာရီခွဲမှာသူကတရားထိုင်မယ်ကျွန်တော်ကသူ့နောက်ကနေလိုက်မယ်ဆိုပြီးကျွန်တော်ကနောက်ကနည်းနည်းလေးအေးရတဲ့နောက်ချပြီးသူ့နောက်ကလိုက်ပြီးအိမ်သာသွားပြီးတော့အိမ်သာကနေအပြန်မျက်နှာကြည့်ပြီးအပြန်မှာဘုံဆိုရင်လဲကြပါဘူးလဲကြွားရတာခါလေအဲ့တော့ကျွန်တော်ကဘုံတိုင်းနဲ့လဲကြွားတာသူကလည်းဖះကန်းနဲ့ထွက်လာကြဘာဖြစ်လဲဆိုတော့မိမကြီးငါတော့အခြေအနေမကောင်းတော့အသက်ကိုမနှဲဖိုက်နေရတယ်အဲ့ဒါနဲ့သူကဘာဖြစ်တာလဲတဲ့ဆိုတော့ကိုယ့်အကူလက်ဆန်းကြည့်တယ်ပတ်စ်ကဆန်းလို့မရတော့ဝူဝူနဲ့နှစ်ချက်သွားယူပါဆိုတော့သူနှစ်ချက်သွားယူတယ်ကြည့်လိုက်တဲ့ခါကျတော့ဒီနှလုံးခုန်တံကမဟုတ်တော့ဘူးယထာမောင်းလို့ဝူဝူဝူနဲ့အဲငါတော့သွားပြီထင်တယ်ဗောအဲ့ဒါမိမကပြောငါနိုင်နိုင်နိုင်ကိုခေါ်လိုက် Atrial Fibrillation ဖြစ်တယ်လို့ပြောလိုက်ဒါပဲအရေးကြီးတယ်ဆေးရောလည်းအိမ်နဲ့ကပ်နေတော့9မိနစ်ပြန်ရောက်လာတယ်အဲ့ဒါ9နာရီခွဲလောက် actually ကျွန်တော်ကဆက်ရောက်တယ်အဲ့ဒီမှာကျွန်တော်တို့တခါရဲသူတို့ဟိုတင်ထားတာဗောတနေ့ကိုညနေ9နာရီကျတော့မှ heart rate က normal ပြန်ရောက်လာတယ်အဲ now did and now ညနေပိုင်း9နာရီခွဲ10နာရီလောက်ကျတော့ consultant တယောက်ကလာတယ်ဒေါက်တာဝေးတဲ့ယူလာတဲ့ရိုးရိုးလူဖြစ်မဲ့ဆိုရင်တဲ့အခုနေဆိုယူ mortuary ရောက်ပြီတဲ့အခုမှချက်ချင်းအချိန်မီရောက်လာလို့တဲ့we can save your life တဲ့ဆိုကျွန်တော်ဒီပါပြီဒုတိယအချိန်တတိပေးတယ်အဲ့ဒီနေ့ကနေစပြီးတော့တာဝန်ကားတွေရပြီးတော့တရားလေးပါလေးလိုက်စားလာတာပြောချင်တာကမသေးခင်မှာလည်းဂတိနမိတ်တွေပေါ်တတ်တယ်ဆိုတော့ပြောတာအဲ့ဒီအခါကျရင်ကိုကနည်းနည်းလေးတတိထားရတယ်ဟောငါ့ကိုတခုခုကတော့တတိပေးနေတယ်တခါတတိပေးတယ်လေအိမ်မက်မက်တယ်အေးမလို့ဘူးနေအချိန်မရေးသေနိုင်တယ်နော်ဆိုတော့လက်တွေပြလိုက်တယ်အဲ့တော့မှကြောက်လူတွေကတရားအထုတ်တယ်ဆိုတာလေကြောက်မှလုံတာမကြောက်လို့ကျွန်တော်တို့ကအခုဒီလိုနေနေတာတကယ်ကြောက်သွားပြီဆိုလို့ရှိရင်လေကိုယ့်အကိုနည်းနည်းလေးရိပ်မိသွားတယ်ငါတော့အခြေအနေမကောင်းဘူးဒီလိုနေရင်တော့မကောင်းငါတော့တခုလုံပါပဲဆိုပြီးတော့အဲ့ဒီတန်ဝေကလေးရလို့အခုဖရားလေးတရားလေးလိုက်စားလာတာအဲ့ဒါကိုကျွန်တော်ပြောပြချင်တာကတချို့လူတွေမှာမသိခင်မှာလဲဂတိနမိတ်တို့ဘာလို့ဆိုတော့ပေါ်တတ်တယ်ဆိုတော့ပြောပြအဲ့ဒါလို့လေအဲ့ဒါကြောင့်ကျွန်တော်တို့ဒီဂတိနမိတ်ဆိုတာကတင်မပေါ်တာမဟုတ်ဘူးအဲ့ဒါလေးကိုကျွန်တော်ပြောပြချင်လို့အဲ့ဒီမှာကျွန်တော်ဒါလေးကိုကျွန်တော်လည်းအရင်ရှင်းလိုက်မယ်เนาะအဲ့တော့ကာမနမိတ်ဆိုရင်သူဘာတွေလဲဆိုတော့အဲ့ဒီမှာခေါ်တဲ့အသုံးအနှုန်းလေးတွေပါဠိစကားလေးတွေကံနဲ့တိုက်ရိုက်ခုနဆက်ဆံတယ်ခုနကျွန်တော်ပြောခဲ့တယ်ဒါကျွန်တော်ကြောင်လို့ရိုက်လိုက်တယ်အဲ့ဒီပြည့်စီဟာအဲ့ဒီလုံနေတဲ့ကံရဲ့ action မှာအသုံးပြုတဲ့ပဋ္ဌာဏအာယုဒါပေါ့ဒါအာနောက်ကအုံနဲ့ပတ်သက်ပြီးတော့ဒီတပြည့်စီနေမကဘူးတပြည့်စီကြောင်လို့ရိုက်တော့အဲ့ဒီအနီးနားမှာသမင်းစပွဲကငချောက်တွေပါဒါတွေကလည်းပဲဒါတဲ့ပြီးတော့ပဌာနာမကြတဲ့အာယုန်လေးပေါ့အဲ့ဒါတွေကိုကျွန်တော်တို့ပါဠိလိုဥပလတ္ထဥပကရဏလိုခေါ်ပါတယ်ဥပမာတငါတယ်ဆိုလို့ရှိရင်လည်းငါးကသူ့ရဲ့အဓိကကမ္မအာယုန်ပိုက်ကွန်းတို့လှေတို့လှော်တက်တို့ဆိုတာကပဌာနာမကြတဲ့အာယုန်အဲ့ဒါလေးတွေကိုပါဠိလိုဒီလိုခေါ်ပါတယ်ဆိုတာလို့ကျွန်တော်ပြောပြထားတာလေနောက်တစ်ခုလည်းအဲ့လိုပဲဂတိနမိတ်မှာဆိုလို့ရှိရင်လည်းဂတိနဲ့တိုက်ရိုက်ပတ်သက်တဲ့အာယုန်ကခုနအမိဝမ်းရေခုနကျွန်တော်အိမ်မက်မက်တယ်လားကျွန်တော်ဟိုဘက်ဒီဘက်လှည့်မရဘူးလို့အနန္တတရားဆိုးတယ်ဆိုတာအဲ့ဒါမျိုးတွေပေါ့အဲ့တော့တတိဒီပါဠိလေးလုံးကဘယ်လိုမှတ်ရမလဲဆိုလို့ရှင်ဂတိနမိတ်ဆိုတာဂတိဆိုတာဘုံကိုပြောတာလေအဲ့တော့ဘုံကိုပြောတဲ့ကြောင့်ဒီမှာအများရန်ဘာကုံစလုံးလေးတွေပါတယ်ဥပလပိတ္တဘဥပဘောကအဲ့ဘာကုံလေးတွေမြင်ပြီးဆိုရင်ဘုံနဲ့ဂတိနဲ့ပတ်သက်တဲ့ဒီပါဠိစကားလေးတွေပေါ့ဒါလေးဓမ္မမရှိလို့ကျွန်တော်ဖတ်ကြည့်လိုက်လို့ရှင်အကုန်လုံးသိပါတယ်အဲ့တော့ကျွန်တော်တို့ tea break လေးခဏကြာနားပြီးရင်ဒီကနေ့မှနမိတ်ဘလို့ထင်တယ်ဆိုတာလေးလေအဲဒီဘယ်အချိန်မှာအသက်ရှူရတယ်ဟောဒါတည်းကျွန်တော်ဘဟုသုတတိအဲဘယ်အချိန်မှာအဲကျွန်တော်တို့အသက်ရှူရပြီးတော့ဘယ်အချိန်မှာသေတယ်အဲ့ဒါတွေကျွန်တော်လေ့လာကြောက်စရာတော့နည်းနည်းကောင်းတော့ပေါ့လေဒါမျိုးလို့ဒါမသိလို့လည်းမရဘူးလေအဲ့တော့ကျွန်တော် tea break လေးခဏယူမယ်နော်ယူပြီးတော့မှကျွန်တော်ဒါလေးပြန်ဆက်ကြတာပေါ့